သာသနာတော်နှစ်2554ခုနှစ်ခေါ်စာတက္ကရာ1382ခုနှစ်82ခုနှစ်ကဆုံးလာဇန်း5ရက်ခရစ်နှစ်2010 AB လ18ရက်ဒီနေ့မှာမော်ကြီးမြို့နယ်သုဒ္ဓဝိပဿနာကျောင်းတဲ့အတွင်းမှာကျင်းပပြုလုပ်တဲ့တကြံတွင်ခေါ်တဲ့တရားစကံပင်စမမြောက်ညမှာဆက်လက်ဟောကြားမှာကတကယ့်ဗုဒ္ဓဘာသာကျင့်စဉ်အပိုင်း5နိုင်ပါမလားနိုင်ပါတော့ဒီနေ့မနေ့ကဘုန်းကြီးတို့အဆက်မှာဆိုလို့ရှိရင်ပု္ပ္ပာ14ချက်ဗာ14ချက်တော့တော်ရီယာပုံနာကြီးဟာမလူမတန်းမပိမကံပဲတည်ခဲ့တဲ့အတွက်ကြောင့်အိမ်မှာခွေးပြေတဲ့ကြောင့်ပြီးပါရင်မလားပြီးပါပါ။နောက်သူသားကအားသာသူ့ဖေခွေးပြေတဲ့တော့မကျေနပ်တော့ဖရထံသွားပြီးတော့တက်တည်ပြခိုင်းတော့ခွေးရတက်တည်မပြဘူးလားပြီးပါပါ။အဲဒီမှာသူပစ္စည်းတွေပြန်ရတော့ဘုန်းကြီးမနေ့အားသာတခုပြောမယ်ဆိုကြံသွားခဲ့တဲ့အရှုံးမရှိတော့တသနာအကြောင်းပြောမလို့တဲ့ဗါတဲ့အေးအဲ့ဒီသူ့ဘာလို့လင်ကသူ့အတွက်အရှုံးမရှိတဲ့အတွေ့အမြင်ကိုရသွားတယ်။ဘာအတွေ့အမြင်လဲဆိုတော့ဒီလိုခွေးကြီးကိုပေါ့နော်ဥစ္စာပစ္စည်းကိုရှာခိုင်းလိုက်လို့ရှိရင်သူ့အတွက်အကျိုးမရဘူး။အဲ့ဒီခွေးကြီးကဥစ္စာပစ္စည်းတွေပြန်ရှာပေးရင်လည်းပစ္စည်းတွေရတယ်။ပြန်ရှာမပေးဘူးဆိုလို့ရှိရင်လည်းပဲဘုရားရှင်ကိုမှုသားပြောတဲ့ဘုရားဆိုပြီးတော့အရှက်ခွဲနိုင်တယ်သူတို့ကအရှုံးမရှိဘူးအဲ့ဒါလေးကြည့်ပြီးတော့ဘုန်းကြီးကအဲ့ဒီအရှုံးမရှိတော့ဒါသနာစာအုပ်နာမည်ပေးခဲ့တာပေါ့အဲ့ဒီမှာအစ္စလမ်ဘာသာဝင်သူ့အမည်ရင်းကတော့ဒေါ်အရှာဘေဘီလို့ခေါ်တယ်ရင်းကတော့ခရိယန်ဘာသာပေါ့ခရိယန်ဘာသာနာမည်ကဆဲလီဖိုးတဲ့နောက်တော့အစ္စလမ်ဘာသာဝင်ဂလာတယောက်ကသူ့ကိုကြိုက်တော့ရိုးရိုးနေနဲ့မဟုတ်ဘဲနဲ့ကွန်းရာထဲမှာအောက်လန်းဆေးထည့်ပြီးတော့သူတို့အင်ကနသမလေးကိုအဲ့ဒါကျွေးခန့်လိုက်တဲ့ပတ်စံပေးပြီးတော့အဲ့ဒီကွန်ရစားပြီးတော့ဆဲလီဘိုးကဒီမွတ်စလင်ကလောက်ကိုကြိုက်ပြီးတော့လိုက်ပြေးသွားတယ်အဲ့တော့သူတက်က16နှစ်အရွယ်တော့မရောက်သေးဘူးအဲ့ဒီကလာရဲ့မယားဖြစ်သွားပြီးနောက်ဆုံးကြတော့မှတဏှာတက်တော့တကယ်သူတိုင်လို့ရှိရင်တော့အဲ့ဒီကလာဒါထောင်ကြမှာပဲနောက်ဆုံးတော့မေဂရီတော့တဏှာတက်တော့အဲ့ဒီမှာတင်ကလာကိုယူလိုက်တာအဲ့ဒီမွတ်စလင်ရဲ့ထဲမှာသူအဲ့ဒါနှစ်ကြာကြီးပဲစစ်စင်းရဲစွာနဲ့နေခဲ့ရတယ်ဘုန်းကြီးနဲ့တွေ့တဲ့အချိန်ကအသက်80လောက်ရောက်ပြီပေါ့အဲ့ဒီကမာကြီးကိုဆရာတော်ပြောတဲ့စကားလေးပေါ့ဒီစကားလေးတခုမှသူ့အစ္စလမ်ဘာသာကိုစွန့်ပြီးတော့ဗုဒ္ဓဘာသာတွေဝင်သွားစေတဲ့စကားလေးသူကခရင်ဆိုတော့ဆရာတော်ကအမိုးလိုပဲခေါ်တယ်သူကနာမည်3မျိုးဘာသာ3မျိုးပေါ့ခရိယန်ဘာသာဝင်ဖြစ်တော့ဆဲလီဖိုးအစ္စလမ်ဘာသာတွေရောက်တော့ဒေါ်အရှာဘီဘီတခါဗုဒ္ဓဘာသာတွေရောက်တော့ဒေါ်အုံးသိင်းပေါ့နော်စာအုပ်ထဲမှာတော့နာမည်ရင်းကိုဖျောက်ထားပါတယ်သူရဲ့တက်ဆိုင်ရာသားသမီးတွေရှိသေးလို့အခုတော့နာမည်ရင်းပြောပြတာအဲ့တော့ဆိုရင်ဘာပြောလဲဘုန်းကြီးဇက်တော်တဲကအမိုးလို့ဘာသာတခုရွေးချယ်တဲ့အခါမှာကိုယ့်အတွက်အရှုံးမရှိတဲ့ဘာသာကိုရွေးရမယ်ဘာသာတဲ့အရှုံးမရှိတဲ့ဘာသာအဲ့တော့ဇက်တော်ရဲ့ဒီ950ကဇက်တော်တခုပြောပြမယ်လို့သာသိစေဝန်တော်ကိုကောင်းတယ်အတွေးခေါ်လေးလည်းပါလို့ဒီလိုအချင်းချုပ်ကတော့လက်သမားဆရာနှစ်ဖွဲ့တစ်ဖွဲ့ကဘုရားလောင်ဦးဆောင်တဲ့အယောက်900နောက်တစ်ဖွဲ့ကဒေဝရလောင်ဦးဆောင်တဲ့အယောက်900နောက်သူတို့နှစ်ဖွဲ့ပေါင်းပြီးတော့သူတို့အရင်ဒေတာကြီးမှမနေလို့တော့ဆိုပြီးတော့အဲ့ဒါသင်းမိုးကြီးနဲ့ပင်လေးတက်ထွက်သွားကြတယ်နေသိပဲသိရှာကြတယ်ပေါ့အဲ့မှာအင်မတန်မှသာယာတဲ့ဂျုံကြီးတို့ဂျုံပေါ်ရောက်သွားကြတယ်ရောက်တော်တော်ပြည့်တဲ့တို့အဲ့ဒီကျွန်းကျွန်းပေါ်မှာကအဲ့လိုပေါ့ရေချိုရေတန်လဲရတယ်စားပင်သိပင်အကုန်ပြည့်စုံတယ်အဲ့မှာဒီမှာငါတို့အပြီးနေနေမယ်ဆိုပြီးတော့သူတို့အိမ်ယာတွေဆောက်ကြတယ်နှစ်ဖွဲ့ခွဲပေါ့လေဖရာလောင်တစ်ဖွဲ့ရ900ဟုတ်ပြတစ်ဖွဲ့ရ900အဲ့လိုနေရင်းနဲ့ဒေဝရအလောင်းအုပ်စုကလူတွေဟာလူမိုက်တွေများတော့အရက်တွေချက်တော့မူးယူပြီးတော့ဒါကတည်းမစင်အညစ်အကြေးတွေကိုအဲ့ဒီအိမ်သားတွေမစွန့်မဲနဲ့ကျွန်းပေါ်မှာထင်းတလို့စွန့်ကြတော့လူရောင်900ရဲ့အညစ်အကြေးတွေဟာကျွန်းပေါ်မှာနန်းဟောင်းနေတယ်။အဲ့ဒီမှာတင်ကျွန်းဆောင်နှက်တွေကစိတ်ဆိုးပြီးတော့တိုင်ပင်လိုက်တယ်ဘုရားဆုံးမြတ်လိုက်တယ်။
Aro dukha bide diludare go lame labi ni nyajaye. Aro nadiye dagune binle yiri go dekha bido diluda datang go binle yine akolo miyodda bimaye sume chalaite. Hello, sume chacha bide ka tanada do nadavaga nadadavaga duruye elema kutim yabi hulu biore. Aden ludaro lame labi ni nyajaye. Pengle yeri ha, thamen sen miao hari peng, jombo deli me, deno yeri miao deja li me, da jang kure ga, liri phongde aten lo tha ja, adu piao bido, piao kue baare. Eche ma, dili udare gu, dili jene, se kao ma shire, na da da baale, yao la, duwa jo piao miya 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 miya. Den udaro, nga di jombo yao da jia bi, pa yi ma ma de phu da jang, Ba lima malu ne, ba pao ma malu jane, biyo biro, biyo dhuare. Ero vieta miyayi, lure ni ne, di na da na ba ga, zaga na miyo biyo ma thao la. Ero yuya ro me. Pe na da zaga na go lai, kao ma le ilu yuya ro me. Ero yuya ka ma, ata ba beya ma suro, asyo ma shire niyo yuya de ne. Pe niyo do. ดาเวชုံးตวนกูค้านมาอ๋อเอ้ตีวะดาลองอุสุก็อะชုံးชื่อเนี่ยนี่อยู่ย้วยเลยจ้ะเนาะณตาเปาะดาม่านในมาแต่กว่าง่าวละนี่ดาจ้ะบ่ยีเลยตะคามาไม่ได้บ่าวลีดิพองนี่ลุละกาเหนียวเนี่ยญาเลยไม่ลุจ้ะเนี่ยတော့ตะบ่าไม่ลุไอ้เด่นนี่จ้ะเอ้พะยะลองอุสุก็น้าวละเตียแล้วเว้ยโหบะอุสุก็ตัวเว้ยบ่ามาไม่ลุชิมู ตัวต่อพยายามลองเปลี่ยนญาณสิเฮ้มิ้นโนลีดิพองลุจักก้าวซอยมะลุเปียซีเนี่ยญาณน่ะอัปปะเตนาบ่โหบะอุสุแลมะลุฮู้อ๋อพยายามลองရှင်းပြတယ်ဟုတ်ဘူးမင်းတို့စဉ်းစားကြည့်ဒါအသက်နဲ့ဆိုင်နေကိုနာသနှစ်ပါးကစကားနှမျိုးပြောထားတယ်အဲ့တော့ဒုတိယနာသအလိုတန်းမင်းတို့ဟောတာလေဒီဖောင်းနေမလုခဲ့ဘူးဆိုရင်ဆိုကြပါစို့ကွာတဲ့ ลาเมลาบีเนี่ยมายีแตกมาไล่เนาะมิ้นโตเตดาบ่แตกไล่มิ้นโตเตมาอะไอ้นาตาเตมาบ่ฮู้เด้มันฮู้ล่ะเปียดาเนี่ยมันเนี่ยเออแล้วปฐมนาตาเนี่ยสกาอันใดลีดิพองนี่ลุถาเตลีดิพองนี่ลุถาเตนี่ห่าอชုံးไม่ใช่เดนี่เด้บานี่โตอชုံးไม่ใช่เด้แก่กว่าลีพองลุถาไปซะโลชิงลาบีเนี่ยยีไม่แตกฮู้เด้บาผิดเลยนอกตัวจริงโตดีลีดิพองนี่อ่ะลุได้อาการต้องชะโลยะ ဘာမှမဖြစ်ဘူးတခါရေတက်လာပါပြီတဲ့မင်းတို့မသေးတော့ဘူးဒါကြောင့်လေဒီဖောင်းနေလုတ်တဲ့နေ့ဟာအရှုံးမရှိတဲ့နေ့ပါနေတော့အရှုံးမရှိတဲ့နေ့အရှုံးမရှိတဲ့နေ့အဲ့မှာတင်လေဒီဖောင်းနေဘုရားလုံးအုပ်စုကလုတ်ကြတယ်ပေါ့လာပြီနေညလေရောက်ပြီတော့ရေတွေတက်လာရောတဲ့လေဖောင်းမလုတ်ဖြစ်တော့ဒေဝတာလုံးအုပ်စုငါးရာအကုန်ရေတဲ့မျိုးသေးကုန်ပါတယ် ဖရာလောင်းတဲ့အုပ်စုငါးရာပဲလေဒီဖောင်းတွေပေါ်တက်စီလို့သေးပြီကလွတ်တယ်အဲ့တော့အမိုးလို့ဘာသာလေးခုဦးဇင်းတို့ရှင်ပြပေးမယ်လို့အမိုးကိုယ်တိုင်စဉ်းစားဖို့ပါလို့ဘုရားဘာသာမတပါကျန်တဲ့ဘာသာသုံးခုကငါဖရာကိုအားကိုးကြငါကိုယုံကြည်ရင်နောက်ဘဝမှာငါကယ်မယ်လို့ပြေးတာမြာ ကျန်တဲ့ဘာသာတော့ဘုလုံးဟာဘာသာကြီးခေါင်းဆောင်တွေကဒီလိုတာဝန်မခံဘူးလားခံတယ်အစ္စလာမ်ရောဟိန္ဒူကရစ်ယာန်ရောယုံကြည်ငါဖျားတော့ယုံကြည်မင်းတို့ကဲမယ်ဟောဗုဒ္ဓကတော့ရိုးရိုးလေးပဲမကဲနိုင်ဘူးတဲ့ငါကဲလို့မရဘူးမင်းတို့ကိုယ်တိုင်မင်းတို့ကဲရမယ်မင်းတို့ကိုကဲမဲ့လေဒီဖောင်တွေကဒါနသီလဘာဝနာတဲ့ကဲမဲ့လေဖောင်ပါလေတော့ဘေးကန်ဆုံးကြလှူကြတန်းကြ ကိုယ်နှလုံးစောင့်ကြကိုယ်နှုတ်ကိုစောင့်ကြသီလစောင့်တည်ကြမကောင်းတာမလုပ်ကြနဲ့စိတ်ကိုယ်လည်းဘာဝနာတွေပွားကြအဲ့ဒါတွေကမင်းတို့ကိုကယ်လိမ့်မယ်အဲ့တော့ပြည့်တဲ့သူကျန်တဲ့ဘာသာရဲ့နေရာလေးတွေဖောင်းနေမလုပ်တဲ့နေအရှုံးရှိနိုင်တယ်ဗုဒ္ဓရဲ့နေကလေးတွေဖောင်းနေလုပ်တဲ့နေအရှုံးမရှိဘူးဒီတော့ပြည့်တဲ့သူကျန်တဲ့ဘာသာဝင်ရဲ့ယုံကြည်တဲ့သူတို့ရဲ့ဘာသာက ထာဝရတို့အလဟတို့ပေါ့ဗြဟ္မာကြီးတို့အားကိုးပြီးတော့ဒါနသီလဘာဝနာကုသိုလ်တွေမလုပ်ဘဲနဲ့အဲ့ဒီဘုရားတွေအားကိုးပြီးတော့ဒီတိုင်းသေပြီဆိုကြပါစို့ဗျာဟိုကဲမာကသေပြီးမှကဲမာလေ
เวจันจามาเกะมาเตบีมาเกะมาไอ้รอตุรุพยอดุลดีพยาดีอะลาเกยโนโดดีดาบอบยาเมกยิงกูมันเนี่ยน่าอุล่ะอะไรพี่เว้ลีบอนลูกมันทาร์เรกูบูมยาจีมันได้ยินโดดีเดียลียีเดียดูดีฮันตุรุเว้ไอ้รอเจเน่บาดันตัวกูยังพยาดียูซ่าได้เตบีรอตุรุเกยโนโดดีเดียเมกยิงกูมาขันยาอุล่ะถ้าจังไอ้รีบาดาดีเย ตัวพี่ยังยืมไปด้วยเจ้าเนี่ยกูโดนลูกมาเล่าด่าฮะอาชงสีเรนนี่ไปฟังนี่ดูชงสีเรนนี่มาตีจานนี่ลูกสูบบ้าเลยเกยินเล่เกยไม่พอเนาะมาเกยินเล่ไม่เกยูเกยินโดนเรนเมกยินกูดูข้าวยังไปพอดามไปเลยกูว่ากูว่าเดี๋ยวด่านาดีละบ่าวนะกูกูดูกูเล่าสูเรนนี่ยาร์อ่ะอาชงไม่สีเรนนี่ไปทีด่านาดีละบ่าวนะกูดูเล่าท้าวิสุลุชิ่งทีเดียกามาอดีพี่ยาดีกา แกไม่สู้เลยฐานะดีละบ่าวนะสุดาตัวเราก็ลูกเดือดลูกดีไปบูเกลี่ยมันที่บูกูบูดูเกลี่ยมันเอ้ยแกวิไอ้ที่เกลี่ยพี่อะไรมาชีบ่าวสวยเลยเว้ยเด็กกูพิวทาร์เดฐานะดีละบ่าวนาเรียกูพี่ยังมาเกี่ยวละเฮ้ยอะไรจะบูทาร์ยันดีได้ฐานะดีละบ่าวนะกูตัวลูกเดือดนี่ดีอาชีวมาชีดอนี่ฟานี่ดูไอ้สังฆาสมัยอิสลามบ้านเราก็ไม่บูราบันทับเชื่อตัวเรา ไอ้สาวที่มาเจ็บแบบนั้นเนาะพอเบียดเราไอ้มาเรียนตัวบาลูเลยฮะพยายามจะยาวลาบีรอตัวดูบาดาวันนี้ที่มันจะช้าไปบาดามาอาบีไม่ใช่เรื่องไม่คงสลิจะกูไม่บาดเลยเอ็มบันเซอร์วันนั้นจะกลับมาเรียนนัดเขาที่จะกลับมาสอบยาเรื่องลูกยิ่งดูบีรอแต่เจ้าบุกว่าอันเดอร์ดูเร่แต่เจ้าบุกว่าอันเดอร์ชีอะไรบ้าจังเลยแต่หัวฉันดูว่าพันเซนน่าสนใจดามีอันเดอร์ชีเรื่องบุกจีพันเซนเนี่ยเอาดมาละหัวเดอร์ดูเรื่องบุกเรื่องบ่าวละ ถ้าส่วนอันเดียดวงพันเซนเนี่ยส่วนที่เบี้ยหามไม่ได้กรุณาไม่ใช่ยาวตัวเลยไหมฮะที่รู้เรื่องงามพันเซนมาอุศัยเลยเดี๋ยวหัวฉันพยายามบอกกันเชื่อใจตัวเลยไหมส่วนที่แบบมันลดลงพยายามกระดับชีไรเดอันเดียดชี้ยองดูองมีกูเรนลูกดาประตูเดียวตัวเมียอันเดียดได้แค่เด็กบุกเดียดได้ดูเรื่องอันเดียดดวงก็ลูกดาคุ้นได้แค่ลูก ตัวเมียอันเดียดแต่เช้ามาเช้าเย็นเนี่ยบุตรอันเดียดชีเรียบีอาราบีอาพีเรานี่ก่อนเนี่ยสาวพี่ลูกก็มาลุยนี่ดูบีรอดเดี๋ยวเช้าบุกว่าอันนายก็มีอะไรเดี๋ยวเช้าบุกว่าอันนายก็เกณฑ์อะไรอะไรบ้างเลยพี่พี่พี่ก็เดี๋ยวเช้าเฮ้ยเดี๋ยวดูดูว่ากูได้ดูมาตาบุญยิ่งเจริญกองเข่าเดไปโยนเล่นสวยเลยแล้วคงขาดอะไรอ่ะบีดันเนี่ยเข่าเด เสียจะมาเรียนใบหน้าที่กูมีไอ้หลุดยี่เจเร่ไอ้หลุดยี่เจเร่บุกเรียบพี่ยาวะนายโยกามีอะไรยี่เจเจมาเสียงยังเรียบบุกเรียบพี่ยาวะนายโยกาเกณฑ์ไหนได้จำโยเจมาเร่ไม่มีด่าได้ไม่เนี่ยเดี๋ยวพี่เดี๋ยวส่งมาเองเดี๋ยวมีด่าเนี่ยส่งมาให้กองทุนมาไปเล่มมาใบเอากองทุนมาไปอะไรคุณบอกว่าเสียงมาอีกเดียวคุณดีกันนี่จะมาเล็กคุณมาเลยนายบอกว่าเป็นนายโยกาบอกว่าคุณดีว่าไปเลยดีกันนี่จะมาอะไรคุณ อะไรหูดูเดี๋ยวเสียตอนนี้ดูได้เดี๋ยวดูได้แต่ดูดูมาเกเรเดี๋ยวไปดีเดี๋ยวโซนโซมาดับบ่พยายามเดี๋ยวกองทุนนี้เดี๋ยวไม่รู้จะดูว่าใจเจียงเกเรไอ้เล็กคนเดียวตัวนั่งไปนั่นเล็กคนเดี๋ยวไปเรื่องนาเดียพี่เนาะดูเล็กคนเล่นนาบ่ดีว่าไปเลยยี่เจ้าก็รอที่ว่างมาเนี่ยนายโยกามีอะไรมาเดียจ้าอุล่ะที่จ้าเรย์ถ้าจะมันยี่เจ้าเนี่ยยี่เจ้าจะมาเชียงจีแต่ละวันเลยอะไรดูเสียตัวยาคบียาคุ้มยี่เทวดูมาเรียนในยังกุลล
သဖြစ်မိတယ်တဲ့ဆရာတော်တပည့်တော်လေးတဲ့မိကြီးပေါ်မှာတော့အဲ့လူကိုပြေးပြီးတော့ဆွဲထိုးတယ်တဲ့အဖေကကလေးလေးဆုံးမှလည်းကြည်စမ်းပါအောင်ကလေးလေးကခုမှ၃နှစ်သားလောက်ပြီဘာသိတတ်မှာတော့ရလလံပြေးမှာ तू ကဒီနေရာမှာထိုင်းထိုင်းတခြားအလုပ်သူ့ဖေကလှုပ်တဲ့အချိန်မှာသူကလေးပဲဗျာဘယ်ရင်ရင်နေတတ်မှာတော့တခြားနေရာထသွားကစားမိမှာပေါ့အဲ့လိုသူထိုင်ခဲ့တဲ့နေရာမထိုင်ဘဲနဲ့ထသွားရမလားဆိုအဲ့ကလေးကအဲ့အဖေကကလေးကိုဘလို့ဆုံးမတယ်မတော်ကလာကစားကွာဆိုကလေးကိုမလုံနေတော့ဒူးနဲ့ညက်သိလားကလေးကိုလက်တွေချစ်တယ်ဒူးနဲ့ညက်တော့ကလေးကမလုံနိုင်တော့တေးသေးလေးလေးသုံးနေတာလေးပြီးတော့မှကျလို့ဂမေးကြီးကိုချစ်တယ်ပြီးတော့ကလေးချီပေါ့မီးနဲ့ရှို့အဲ့ဒါတတ်တာလေးဘယ်မှာတော့ဆုံးမတာအဲ့လိုကလေးမျိုးတွေကအဖေပြန်တတ်မိတတ်တယ်အဲ့ဒါရထားထုတ်တော့ဘုန်းကြီးလည်းတွေ့ရင်မနေနိုင်ဘူးလားဘုန်းကြီးလည်းဆွဲထုတ်မှသိကြတယ်ဒီချိန်မှာဒေါသချင်းဖြစ်မယ်ဟုတ်လားမိသားချင်းမဖြစ်နိုင်တော့ဘုန်းကြီးမတွေ့ပါဘူးကပိယတွေ့ခဲ့တာရက်ဆက်လိုက်တာပတိမလေးကလည်းသူ့ဖေကိုကလေးလေးကြောက်တာ
อภิธิคุจุลนะยาเลดับดีดามีอะไรสยองมาตีดองตัวใดอภิยาสมาราตัดดาลีอะไรพิมพ์บริเกษาพิจิโยมาพิจาวะยิ่งเสียดังบ่เพียงมามีดักรุณาบาลุเลยอาชาร้อยเดียวจมุงีมาฮอร์ดเดียววันนี้มาเดียวพยาสยามเดียวก็สุรกัดเด็ดตัวเลี้ยงก็เลยขสูสูตัวท่านจีเมผมเบาบาดตัวเรายี่ห้อจะเราเสียร้อยเด็ดที่วิโรเลยใจเจ้าเนี่ยพยาตัววันแค่เนี่ยดูเราด่าใจด่าก้องเลยเข้าด่าไปการที่จะมึงพูดของส่วนดูดีได้จังหน้าเดียวเวลาบอกนี่จะเลยลิงส่วนด่าไปเลยทำไมเสียร้อยที่วิโรดูว่าพยาเดียวมีแต่เนี่ยใจด่าว่าเอาไม่จะฆ่าตัวน่าท้องก้องเนี่ยยี่ด่านในใจด่าตอนดูกวนที่ในใจดำหัวบัวล่ะถ้าจะมาสุเสียมาลุเสกุลเลี้ยงไม่ยาวหูลุอภิธรรมเลี้ยงไม่ยาวหูลุยี่ด่านโทษท่านในใจลุยาชี้เชี่ยไหมป่านในใจลุยามีด่านใจลุไม่ยาวหูมีด่านช่วยจีนเบี้ยจีนนะมีด่านสายงูลุแต่เบี้ยเดียวแต่สิจีนนะกามีด่านหัวบาดเลยลุใจด่าเราโทษท่านแต่สิ่งเนี่ยมีแต่เด็กก้องจูบไปเลยไม่รู้ยัยเด็กโดนแต่เด็กมาก้องจูบไปเลยไม่รู้อะไรช่วยตัวเราแต่ยังกูดูมาอากูดูมาย้อนจริงเนาะเสียเสียมามีบาดเจ็บไม่ยัยเนี่ยก็เลี้ยวมีแต่เนี่ยยังสู้มาแต่มาพูดออกมาเนี่ยสาจะพูดอยู่ว่าลูกเขาบ่ได้อมยิ้มมาเลยนี่ก้ากันเบิกก้ากันน้ำยูชีเลยนี่ก้ากันนี่กูเด็กกันเบิกก้าชิมเอาเด็กกันยาตัวนี้มีบาดเนี่ยเสียเด็กก้าแต่พี่กูชิมเอาเด็กกันเนี่ยชิมเอาเด็กกันเนี่ยไม่เอาไปบุ๋มไม่เนี่ยจ่าระบ่เนาะเบิกก้าเขาไม่เนี่ยจ่าเด็กใหญ่ผู้มันผู้อะไรมาบ้างเลยลงว่าสามลูกเจเนี่ยเสียงกูอินเดียบ้างพูดอินสัจจะพูดว่าได้หรอพูดอินเดมาเนสังอาเวชีดีเด็กแก่มาลงว่าเต็มลมยาวสามวาดนาบ่าวดูไอ้ยังพูดอินเดียใหญ่เนี่ยเด็กเนี่ยมันได้บุ๋มที่พูดอินเดียด้วยได้เลยตีละดูเสียงเลยเสียงกูอินเดียต้องจำไว้ว่าอุ้ยไม่ใช่อู้ตีละบีงูเนี่ยมีอาเมสุดตู้ตู้เป็นวายมากไอ้วายมากเลยตัวเงยน้ำพี่มาอะไรไม่คู่แล้วไปสั่งวัวกว่าเลยงาไม่คู่ตีแต่ชิมยองไปเลยเจ้าเนี่ยกลัวโดนงาดาวมีอยู่ไม่ใช่เสียงเบียร์เนี่ยไม่มีผีเลยไม่มาเท่าบ้านนะมาดูโลกเลยไม่ทราบไปจูด้าเลยออกมาบอกกว่าเลยไม่อะไรสั่งวัวพี่เด็กขามาไม่ทำไมยังงูทำไมบีมาเด็กเก็บบีได้พูดยังรู้ไอ้ยังจูด้าอยู่เงยเนี่ยอ่อนมากเลยอะไรเบิกกันลูกคอเลยปากันเนี่ยดูไอ้เด็กจูด้าชิซามาย่าจีมันได้บ้านเราย่าได้เลยจ้าละบ่าวีอะไรไอ้เสียมาลุโยดไอ้เสียมาลุเลี้ยงลูกไม่ยาบ่าวูลุอะไรเสียเราหูมาที่สารุกมันเป็นเลยมาที่สารุยโอลุคุยที่เสียงผมยังสุยามีบุเรลุไอ้ลูกบอกไม่ชิมไม่เสียงดีกันนี่โยกอะไรเดียวกูตุลุหัตนาลุเรไม่มันดีไม่สิทูไปเลยเดียดีวันเลยตุลุถ้าสิทูไปดีลุน่าหานันนายก็ลุเลี้ยงขันเนี่ยดีสิทูเลยดอเสียมันเนี่ยดีวันเลยอะไรอภิพิบาตละสรุปยาอภิพิเดชว่าได้ดูไอ้ดอกตัวสุรกัดเด็ดเสียรบียาที่วิโรดูว่าตนาลุมีดังรุ่นในลูกวิดาวิชิตละเปียมีเดชีเดดกายีเดสิกาตามียนเดไอ้ลูนาลูเลวิโรโยกาอุรณาขันธาเรามีเนจิมารดกายีดูมามีดังรุ่นอาศัยพิเนปาเดมันเดทำไมลูตัวงาเนียนเนียนเดยองทูบิลาดมัสวิโรดีไม่สิลิวขาดเลยฮัลโหลตู้เดี๋ยวมาเดี๋ยวใส่บิดอ่ะแล้วลีเนี่ยฟิลเลเดชิมาจารอเมียนเมียนดีบาซีสุเรศีรนาซุยฮะกูร้องมาดีอยู่บ่าวอะไรอะดูดาแต่จอมบิชิมลูกของมูอะกูเลยเว้กลีดีกูซาเดนบีดามีดากูดูยาบาดีย้ายดากาดูดาอะกูดูพี่บาดีแต่เสียมากูเบียวกูเสียมาจ้ามาอีกองละสุดดับพี่เนี่ยกองมูเพียร์อะไรกองอะไรมีเดียมูดาอู้จารอเดียวว่าไปรู้จังไปเลี้ยตัวคุยเอาออกมาเกิดเลือดด้วยมลเสียมาเพื่อมาจะไม่คงติดแต่ที่ว่าชีวิตนับวันลาออกมาอู้ไอเสียมามาย้ายดูเดี๋ยววันถ้าไปได้ดีละตีวาระพอเนาะแต่จะมันยังไงเนี่ยน้าวิคมยาสาวเบียร์เดลูจิ้งดูบิดอเดชบุกว่าอายุสูเดเดชบุกว่าเยาว์ลาเดอะไรบ้าจังเลยยากับชีเลยบาร์เดตัวนั้นจีเดบุกเดอายุสูเดมีด่าท่าเดบุกเดเยาว์ลาเดแต่เดี๋ยวมาอยู่ตรงนี้มีอะไรบ้างเลยยกที่เกล้าจริงเสกุตาเปียญาบาลบาเปียมาเสกุเปียมาที่เกล้าเราทำมาละเดี๋ยวตั้งแต่ขาเลยไม่เกลี่ยบรมีนาเลนากาเตยเราลาดาบาเกบรมีนาพูดยังดีเลยบ้างพี่
မေးထားလို့မဟုတ်သေးလားဘုရုံမင်းတရားလင်းတရားလာမှာပေါ့နောက်ရလာသေးလားပြန်လဲရမှာလေလူမြေတာထာမြေတာဘွားသန္တာတရားလုံးမလာဘူးလားအဲကြောင့်ဒီနေ့ဆက်ပြီးတော့စိတ်ကိုပြင်ကြပါဘာပြင်ရမှာလဲအဲ့ဒါနားထောင်ပြီးတော့အပြင်မှာတကယ်လဲစိတ်ကိုပြင်ကြပေါ့စမ်းကြောင်းကဒကမကြီးလို့မလုံးနဲ့အဲ့ဒကမကြီးကတော့အော်ဒါသူဘုန်းကြီးရဲ့လဲတရားဟောတဲ့ဘုန်းကြီးရုပ်ဘုန်းကြီးခုဒီမှတ်ပြီးတာနော်အဲ့ဒီတရားနားထားတာဆိုလို့ရှိရင်22နှစ်ရှိပါပြီဘယ်နှစ်နဲ့တူခုဒီအဲ့ဘုန်းကြီးဘွယ်မှတ်ပြီးတဲ့ဥသနာဝရမုံရွာသားဟောခဲ့တာကအဲ့ဒီလမ်းမြို့နယ်ဇေယဝတိစာတင်ထဲမှာဟောတာဘုန်းကြီးသွားနာတာ22နှစ်ရှိပြီတူတော်ခုဒီမှတ်ပြီးတဲ့သူပြောပုံလေး तू ကတခါတော့မှဒီကတဲ့ဟောတဲ့ဘုန်းကြီးစကားကိုတကယ်နားမထောင်ကြပါဘူးတဲ့အဝေးရလူတွေအသားထားတဲ့ကြုံရမ်းမှကြောင့်ပြောပြမယ်သူရမ်းမှကြောင့်ပြောပြတာကျုံမှာတဲ့တိတ်ခါတဲ့ရမ်းမှတယောက်ရှိတယ်ပစ္စည်းလေးပါအကုန်လူတဲ့တဲ့အသက်ကတော့80ကျော်ပြီတဲ့ဒါအလားကြိုက်တာတဲ့အလားကြိုက်လို့ကိုအသက်ဆုံးရသေးတယ်တဲ့တခါတော့အဲ့ဒီကမကြီးသူကိစ္စကြီးကိုသွားအောင်ဒီကမကြီးကအဲ့ချိန်မှမရှိဘူးသူသမီးတွေပဲဒီဆရာတော်ထွက်တွေ့တယ်ဘာဆရာတော်ဘာလို့ရှိပါလဲဖေရပေါ့အဲ့ဒီရမ်းမှရဲ့သမီးတွေကိုကအသက်4 50ရှိနေပါပြီဟေးငါဒကမကြီးအလူခန္ဓာရှိလို့ဒကမကြီးဘယ်သွားလဲဆိုတော့မှသမီးတွေကတူတူနဲ့ဆရာတော်ကိုတိုက်နေအရှင်ဖေရကျင်းမအရမ်းမကြီးသုံးပေါင်းပြဘာလို့လို့အခုဖေရဟာအိမ်နောက်ပေးမှာအရှင်မရမ်းမကြီးလေအေရိုးပဲလုံနေတယ်တဲ့သူအေရိုးပဲဆိုတော့အဲ့ဒီဟိုနှစ်နဲ့ဆရာဆိုပေါ်ကားတာဘုံရံမသိဘူးအေရိုးပဲကိုမုတ်လို့ထင်နေတာအေရိုးပဲဆိုကနည်းနည်းကတ်ဆန်းမှာဟိုဘုံကြီးကစားချင်းလို့တယ်ဖြစ်မှာဖြစ်လေရမ်းမောအရှင်ဖေရရေစားစရာမဟုတ်ဘူးဘာတော့ရှင်ပြအဲ့ဒါအမျိုးသမီးတခါနာကိုလောက်အောင်အဲ့ဒါဆိုင်းလေးတီးပြီးတော့ဟိုတိတ်ခွေလေးဖုံးပြီးတော့ကတာဟုတ်လားသွားခေါ်ဆိုတော့ဒကမကြီးယောက်ချလာကျတော့ဒကမကြီးရေဒကမကြီးအရွယ်ကအေရိုးပဲအရွယ်မဟုတ်တော့ပါဘူးလမ်းလျှောက်မယ်အရွယ်ပါလမ်းလျှောက်တော့မကြီးဖရဲတော်မလေးတရက်ကိုတနိုင်မင်းနဲ့နေစက်လမ်းလျှောက်လို့တက်တော်ချစ်စက်နေသွားရတာဒီလောက်လို့များတဲ့ကြားတဲ့ရအဲ့ဒါမှဇင်းညာလျှောက်ပါဒကမကြီးစိတ်ကိုသာပြင်ဒကမကြီးမြေတာထားတန်တန်တလျှောက်လှမယ်ဘုန်းကြီးရေတော့မမဖရဲအပြင်ကြတော့ရုပ်ပဲပြင်လာတဲ့တရားပြတော့အဲ့ဒကမကြီးရလေမင်္ဂလာသားတို့ခုသွားကန်ဒီမှာအလှပြည်တိုင်းသွားဇပင်ကောက်တာဓာတ်လက်ပြီးတော့သေးပါလေရောဗျာဟုတ်လားဒါကြောင့်အလှပြည်တော့အလှမဲ့တော့ဘဝပြည့်ပါလေရောနော်ဒါကြောင့်ပြည့်တော်တို့အဲ့ဒါမေတ္တာသာထားကြဒီမှာလူငယ်တွေပါလို့နေတဲ့ထူးဆန်းထူးခြားတဲ့အခြေလေးပြောပြပါမယ်ဒီကောင်းစီလေးမှတ်လိုက်ပေါ့မေတ္တာရှိဆောင်ကြံတိုင်းအောင်လို့ဟာတဲ့တို့တကယ်အောင်ပါလေမေတ္တာရှိထားတဲ့ပုဂ္ဂိုလ်များဘာသာရေးလို့မလားထေဆုံးရောက်တယ်နိုင်ငံရေးလို့မလားထေဆုံးရောက်တယ်စီးပွားရေးလို့မလားထေဆုံးကြီးရောက်ပါတယ်မေတ္တာနဲ့ကြိုးစားကြည့်ကြဘာသာရေးလောကကြီးနဲ့ရောအခုဆိုမြန်မာပြည်မှာတန်ဃာတော်6သိန်းကျော်မှာတိပိဋကအောင်တဲ့ဆရာတော်12ပါးပဲပေါ်ထွန်းပါတယ်ဘယ်နှပါ12ပါးအဲ့12ပါးထဲမှာအောင်မြင်ဆုံးသာသနာပြုဆရာတော်မေဂုံတိပိဋကဆရာတော်ကြောက်ရတယ်မလားအင်မတန်မေတ္တာကြီးတဲ့ဆရာတော်ပါမေတ္တာတို့အဲမေတ္တာကြောင့်လည်းအောင်မြင်သွားခဲ့တာဘလို့ဒီမေတ္တာကြီးတဲ့တခါမျက်ဆိုရင်အမန်းလေးရတရားဝတ်ပဲ့တယ်ဆရာတော်မင်းဘက်ကနေပြီးတော့လေးနဲ့ကြွပါဒီဘက်ကနေပြီးတော့သူကကားနဲ့ကြိုးပါမယ်ဆရာတော်ကြွတရားဝတ်နေကြတော့ဘာကားမှလာမကြိုးဘူးတရားဝတ်ရစတော့မယ်တော့ဆရာတော်ကလေစိုက်ကားငါပြီးတော့ကြွလာပါတယ်ဒီပိဋကဆရာတော်ကြီးအရှင်မြတ်တို့ကလူငယ်တွေတရားတော်မှာသောတာဖြစ်တယ်မယ်ဆိုဒါလေးသတိရမ်းပါတရားဝင်ရောက်ခံနေကြတော့ဆရာတော်ဆက်ကားတော်မှာပြောတာတရားကြီးတဲ့ဘုန်းကြီးဆိုက်ကားနဲ့စီကြွတယ်ဆိုရင်ပရိသတ်တွေစိတ်ဆင်းရဲလိမ့်မယ်တဲ့အမောင်ထဲမှာရက်ပါအမောင်ထဲမှာရက်ပါလို့အေးစစ်ရတာလမ်းလျှောက်ဝင်တော့တရားဟောတာအဲ့ဒီအထိတရားဝတ်ကြိုးဆောင်နေကောပရိသတ်တွေရောပရိသတ်တွေဆရာတော်ကြီးကိုကားနဲ့ကြွလာတာပဲထင်တာတဲ့ယူငေါ့ဖို့ဝေးအဲ့ဒီအကြောင်းတခုံးတော့မပြောဘူးလို့လေးနိုင်ကြလို့ဟုတ်တယ်ဆရာတော်တရားဟောရှိတယ်အချိန်ဟောတာရောအဘယဟောတဲ့တခါရောပြန်ကြွားတော့အမောင်နဲ့ဆိုက်ကားနဲ့ပြန်ကြွားတာသူအဲ့ဒါမှအဲ့ဒါမေတ္တာရှိဆောင်တော့ခေါ်တာဒါတော့သူ့ရဲ့တပည့်တွေပြန်ပြောလို့သိရတာဘယ်လိုမေတ္တာကြီးမှလဲသူတို့ပေါ့ငေါ့ဖို့မှန်ဖို့ဝေးရောဒါကြောင့်အောင်မြင်တာပေါ့ဒါကြောင့်ဒေါသနဲ့ငေါ့ဖို့မှန်ဖို့ကြုံလာတယ်မင်းကိုဆရာတော်တတိယလဲဆမ်းမှာဒီဝိရိကဆရာတော်ကြီးတပါတော်မှာအပြစ်တွေ့တာတော့တကာတကမမမှန်သေးငါဘာလို့မှန်မလဲဟိုဆုံးမလဲဆမ်းပါမှန်တာလွယ်လွယ်လေးပါဘာမှမကက်ဘူးမေတ္တာထားဖို့ခက်ပါတယ်လိုတဲ့လိုလုပ်ရင်အပေကြတာလေခက်တဲ့လိုလုပ်မှနိဗ္ဗာန်ရောက်မှာလိုတဲ့လိုကဘယ်ချမှာအပေ
ကတ်တဲ့လောကနိဗ္ဗာန်ကတ်တဲ့လောလောပေါ့မြေဒေါသဖြစ်တာလွယ်တယ်မျက်နှာထားတာခက်တယ်ခက်တော်လို့အဲ့တော့ကျတို့ဒီနေ့ဒီဆရာတော်ကြီးကမန္တလေးနဲ့ရန်ကုန်ကကြီးမားသောသာသနာတက္ကသိုလ်ကြီးတွေမတိဆောင်နိုင်ဘူးလားအဲ့ဒီကျတို့မိတိဗိဒ12ပါးထဲမှာလေတိဗိဒိကစာသင်တကြီးတိတော်နာနာမင်းကိုဆရာတော်တစ်ပါးရှိတယ်ညနေဘုကဘယ်ဘုမှမတိဆောင်နိုင်ဘူးအဲ့လိုအောင်မြင်တာဟာတိဗိဒိကအောင်တာချင်းတူပြီးတော့ကျမ်းနဲ့ဆယ်တစ်ပါးကဆရာတော်ကြီးတော့မအောင်မြင်တာဘာကြောင့်လဲဆရာတော်ကြီးကဘာကြောင့်အောင်မြင်လဲဆိုတော့ကျမ်းနဲ့ဆယ်တစ်ပါးတဲ့ဆရာတော်ကြီးရဲ့မေတ္တာကပိုကြီးလို့ဟုတ်တယ်မို့လားဘာသာရေးလောကနိုင်ငံရေးလောကကြီးစမ်းတို့မြန်မာကိုကဘာသိမသိပါဘူးကဘာကျော်တဲ့ပုံစံမှာသိမထွက်ဖဲနဲ့နိုင်ငံခြားရောက်လို့ရှိရင်လေမြန်မာကဆိုရင်သူတို့အကြိုက်ကြီးမေးတယ်ဘယ်နားလေးရတော့ဘယ်နေရာမှာရှိတော့မသိဘူးသိမချဘူးကိုကလေးကကိုမြန်မာကိုနိုင်ငံနဲ့ကိုကြီးတဲ့တဲ့ရုပ်တကယ်ကြတော့လေပဲဟိုအော်စတြေးလျနိုင်ငံနဲ့တို့ရှင်ကြီးတော့မြန်မာပြည်အော်စတြေးလျနိုင်ငံရဲ့၅ပုံတစ်ပုံပဲရှိတာအမေရိကန်နဲ့ရှင်ကြီးတော့မြန်မာပြည်အမေရိကန်ရဲ့32ပုံပုံတစ်ပုံပဲရှိတာတိတိလေးဒီနဲ့တခုသာလို့ရှိတာဟုတ်အဲ့လိုခဲခဲရှိလို့ရှင်နှီးပေးလိုက်မယ်အဲ့ဒီမေးတဲ့ကောင်ပြန်မေးလိုက်ဟေးကောင်မင်းကိုလာတံဘက်ကတွေ့မှုကြုံဟောင်းဦးတန့်ကိုတိလာလို့မေးလိုက်အဲ့ကောင်ပြန်ပါတယ်ဟာတိတယ်တိတ်တော်တော့ကောင်ထချီယူလိုက်မယ်အဲ့ကြမှာချလိုက်ငါဦးတန့်နိုင်ငံကတခါချက်ချင်းလေးစားပါတယ်အဲ့မထနှုတ်ဆက်တာဆိုလိုတာကတော့မြန်မာကိုကဘာကမသိတော့လဲဦးတန့်ကိုကဘာသိတယ်အဲ့လိုကဘာသိတယ်ကိုလာတံဘက်ကတွေ့မှုကြုံနေရာကိုဘယ်အကြောင်းအရာတွေကပို့ပေးတာလဲဆိုရင်မေတ္တာနဲ့စာဖတ်အားပို့ပေးလိုက်တာဘာနဲ့ပါလဲစာတာပတ်တယ်ထမင်းဆိုင်တော့စာပတ်တယ်ထမင်းဆိုင်တဲ့အချိန်ကိုမှဆိုလို့စာပိုင်းစာဒါကြောင့်အုံတော်တွေကဖွင့်ထားပြီးတော့ကဘာကိုပဲ့ခံတယ်ပို့ပေးသွားဖြစ်တယ်မေတ္တာအမြဲတမ်းပွားတယ်အမှုတို့ဆုံးပြခံတဲ့မေတ္တာတော့ညွတ်တယ်အောင်မြင်ရင်တော့ချက်ဒါကြောင့်မေတ္တာကိုရှေ့ဆောင်ကြည့်ကြစမ်းပါလို့စီးပွားရေးလောက်ကြီးပြောစမ်းမလို့တော့စီဘလိုမြင့်တာထားတဲ့ပုဂ္ဂိုလ်ရဲ့စီးပွားရေးအတူများတဲ့စာဝတ်များစွာအောင်မြင်တာပဲ။ဘုန်းကြီးတဲ့မြင့်တာမြင်စီးပွားချင်ပြန်ဖတ်လေ။ဦးဇိုကြီးကိုရကိုရရောက်ပြီးတော့ချမ်းသာသွားတာ။တိုက်သုံးလုံးပိုင်နေ၊သုံးနှစ်တည်းနဲ့နေတာ။ကိုဗျာဖူးကြီးတော်ဝယ်တဲ့သိန်း900ကျော်ရောင်းပိုင်းတိုက်ရှိ။အဲဒီလိုဒီကိုရလေးရောင်းပြီးတော့ကြီးဝတယ်ဆိုတာမြင့်တာထားလို့တဲ့အပါထားလို့တဲ့။ဒါမြင့်တာနဲ့စီးပွားရှာကြပေါ့။နောက်ဘေးကမှာမြတ်စွာဘုရားနဲ့လောကမှာလူကြီးတို့ပြီးတော့တချို့ပုဂ္ဂိုလ်ကချွေရံနေတယ်တချို့ပုဂ္ဂိုလ်ကချွေရံမြဲတယ်အဲ့ဒါဘာကြောင့်လဲဘုရားကဖြေပြီးမနာလိုတဲ့ပုဂ္ဂိုလ်တွေကိုယ့်တက်တာမနာလိုတဲ့ပုဂ္ဂိုလ်တွေချွေရံနေတယ်တဲ့ကိုယ့်တက်တာတဲ့ပုဂ္ဂိုလ်ပေါ့ဝမ်းမြောက်တဲ့ပုဂ္ဂိုလ်ချွေရံများတယ်ဒါကြောင့်ရေးတကြီးမှားခြင်းပါတယ်ကိုယ့်တက်တိုင်းဝါသနဲ့ကိုစူးစမ်းကြကိုယ့်တက်တိုင်းဘာလို့ရမှာတို့ဝါသနဲ့ကိုစူးစမ်းရုပ်ကြီးတို့မြန်မာအများစုမကြည်ဝါချင်းဟိုဘုန်းကြီးအော်စတြေးလျနိုင်ငံသွားခေါ်တော့2006ခါပေါ့နော်မိကုန်တစ်ခုမေးပါလေဘုရားဘာသာသိတဲ့မိကုန်ပေါ့ဘာလဲဆိုတော့မြန်မာတွေဟာတဲ့ဘာသာကြီးလေးခုထဲမှာအမြင့်မြတ်ဆုံးဘုရားဘာသာကိုလည်းကိုယ်ပိုင်ဝင်ရတယ်တဲ့ပြီးတော့အလုဒါနဲ့လည်းအမြဲတမ်းပြုတ်နေတယ်တို့ဖြစ်ပါလေမြန်မာတွေကဘာမှဘာကြောင့်အစင်ရုံဖြစ်ရတာလဲဘုရားဘာသာဖြစ်ရင်လေအလူဒါနာပြုရတဲ့မြန်မာအများစုဆင်းရဲခြင်းကြောင့်17ချက်ရှိတယ်ဘယ်နှချက်နံပါတ်1ကတော့မြန်မာပြည်အလူဒါနာဟာပဂါသနာတွေများလို့နာမည်ကြီးဖို့ငါကောင်းစားဖို့ပဲလူတာတဲ့လောကကောင်းစားဖို့အလူကံချတဲ့လူတာနဲတဲ့ဒါကြောင့်မြန်မာပြည်လူတို့တော့မွေးကုန်တာနံပါတ်1ကတံပါရာ4ပါးခြုံရင်းလို့တဲ့နံပါတ်2ကမြေစီးပွားရေးကိုမြစ်တာနဲ့မရှာပဲလောဘနဲ့ရှာလို့တဲ့နံပါတ်4ကတော့ပြင်းရင်ကြီးကိုရောင်ရွှဲခြင်းလို့အထင်မှားလို့တဲ့နံပါတ်5ကတော့ကိုယ့်ကိုယ်ကိုထိသိမ်းတော်စားမရှိလို့တဲ့နံပါတ်6ကတော့အချိန်တန်ဖို့မသိလို့တဲ့နံပါတ်9ကတော့ကိုယ့်တန်တာမနာလို့လို့အဲ့ဒါမြန်မာပြည်ဆင်းရဲကြောင်းတွေမှာပါတယ်တခြားနိုင်ငံတွေမှာလေလောဘဒေါသမရှိမှုရှိပါတယ်သို့တော့ကိုယ်တက်တာမနာလို့တာကြမရှိတော့ရှာတယ်ကိုရောစဉ်းစားကြည့်ရုပ်တို့ခုတခြားရုပ်ဒီမိုဒီနိုင်ငံတွေကအာရှမှာရောဥရောပမှာမရှိဘူးလားကြီးတဲ့ရုပ်ဒါမဲ့ရုပ်တို့အာရှတဲ့ကကြီးတို့နိုင်ငံတွေပတ်ကြတဲ့ရုပ်တို့တလောကြီးတဲ့ဖိလစ်ပိုင်နိုင်ငံမှာရုပ်ဘော်လောက်ခံနေမှာအဲ့ဒါအတိုက်ခံပါတီယာ
တရင်ထောင်းနဲ့လူပေါင်း50ကျော်လေဟိုဘက်ပါတဲ့လူတွေအကုန်တက်ပြည့်တယ်ပြီးတော့လူပေါင်း50ချက်ချင်းတက်ပြီးမြေထဲမြုပ်လိုက်တယ်ဒါကြောင့်အာရှတိုက်ဟာလေအစင်နဲ့အနှိမ်ဆုံးပဲဘာသာရေးလေးခုကတော့အာရှတက်ကပေါ်တယ်အဲ့ဒီဘာသာရေးလေးခုပေါ်တယ်အာရှတက်ကလူတွေစိတ်ဓာတ်အနှိမ်ဆုံးဖြစ်တယ်သဘောထားမကြည့်ဘူးတမာတမာကြကြအနိုင်ယူဖို့မကြိုးစားဘူးအဲ့ဒီဘာတွေလို့အကုန်တက်ပြည့်တာသူတို့ဘာတွေမထောက်ခံလို့တရင်တော်တွေဘာတက်ပြည့်တာအကျော်50ကျော်ခုမှစစ်တော့ပြီးတော့ရုပ်ပြီးတော့မဲအကိစ္စနဲ့ပတ်သက်ရင်အငင်းခုံဖြစ်တော့အာရှတိုက်ဒီခုမြန်မာပြည်ရုပ်ကခု2010ရုပ်ကောက်ပဲမလုပ်ဘူးလားပြီးညင်းအောင်မှကြည်တာဘယ်ကောင်ပါငါဘလောက်ရတာဟာပြန်မခွဲတာပေါ့စစ်တဲ့တော့တိုက်ပွဲဖြစ်အောင်မှကြည်တာသဘောထားတအားသေးတာခုတတယောက်တာတော့ဝမ်းမသာနိုင်ဘူးအမေရိကန်တွေတို့တဲ့ရုပ်တို့ဝမ်းသာဖို့သူတို့ကရုပ်တို့စိတ်သဘောထားကြီးတယ်ဘုရားပါတို့သူတို့ပါတင်တကူခုကြီးတယ်မနေ့ကလောက်တဲ့ဟာဆိုဟိုဘာမှနိုင်ကြတဲ့ဟိုဘာကဟုတ်ပါတယ်ဟိုဘာမှကျွန်တော်တော်ပါတယ်ဆိုတဲ့ခါကျလက်စွပ်နှုတ်ဆက်ပြီးတော့ဆင်းပေးလိုက်တာဒီဘက်ကတော့အများအကျိုးမသိဘူးကိုယ်အကျိုးငါအာဏာရရင်ပြီးတော့တမ်းပြီးဘာဖြစ်ဖြစ်အဲ့စစ်တပ်တွေအားချတဲ့တဲ့လုံးနေပါပဲညံ့တယ်ဒါကြောင့်ဝင်စားဟုတ်တော့ရေးအောင်မှတားခံစားလို့လူအသက်တန်ဖို့အ ਨੇ ဆုံးကအားချတတ်ပဲဘယ်တိုက်တော့တတ်ချင်တဲ့တတ်တာအစိုးရတိုင်းနေပါပဲမြန်မာပြည်ကပို့ဆိုးမှာပေါ့ကြီးတဲ့ယောဂီတို့ကမ္ဘောဒီးယားနိုင်ငံထေရဝါဒဗုဒ္ဓဘာသာနိုင်ငံဘာနိုင်ငံတို့ဘုရားစကားတခုမှနားမထောင်အဲ့ခမဏီဆိုရတဲ့ဟောကြည်စံပို့ပေါ်အစိုးရခေါ်တာပေါ့သူတို့ဘာတွေမထောက်ခံလို့တဲ့ပြည်သူပေါင်းတသန်းကျော်တက်ပြစ်တာကဘာဘယ်နိုင်ငံမှမှကိုယ့်ပြည်သူတသန်းကျော်တက်တာမရှိဘူးအဲ့ထေရဝါဒနိုင်ငံမှာရှိတယ်ဘုရားကိုအားနာလိုက်တာမြတ်စွာဘုရားကမေတ္တာကရုဏာထားဖို့ဟောတယ်လို့ဒီဗုဒ္ဓဘာသာမေတ္တာကရုဏာကင်းမဲ့လိုက်ကြတာအဲ့တော့တခြားလူတွေမဆုံးမိုက်နေပြီဖြစ်တော့ဟုတ်ပြေးတဲ့အားလုံးတော့လေဘုရားကနားထောင်ကြစမ်းပါဒုစုံတခုမဟုတ်တာလုပ်ဖို့ကြုံလာတိုင်းဩငါဗုဒ္ဓတပည့်ဗုဒ္ဓဘာသာဘုရားတော့မျက်နှာမတုပ်ဘူးမယုံမမတုပ်ဘူးဆိုပြီးတော့ထိတ်လန့်စမ်းပါစိတ်ကလေးကိုအရေးကြီးလို့ပါယုတ်ဒီကြောင့်ရတဲ့အကျေသေးတယ်ကြည်သေးတယ်လားဒီအကျင်းလေးအကျေဟိုတော့ဒီမှာစာအုပ်ရှိတယ်မေတ္တာဖြင့်စီးပွားရှာခြင်းမှာဖတ်လေစာအုပ်လေအရေးကြီးလို့ဖတ်ကန်းနေတာဒီမှာအကျေပြောချင်မရအောင်တောင်မြန်မာတွေမကြီးဘွားတာကစာဖတ်နေလို့တလားပြီဘာနေတော့စာဖတ်နေလို့ညမစာဖတ်ဘူးဖတ်တဲ့နိုင်ငံနဲ့ဆိုင်မြန်မာတွေကစာမဖတ်တော့ဘူးအင်္ဂလန်နိုင်ငံတို့မြန်မာပြည်ကိုနှစ်တရာအုပ်ချုပ်မသွားဘူးလားအုပ်ချုပ်မှာပေါ့စာဖတ်အားကောင်းလို့မြန်မာတွေကသူတို့ရဲ့ဂျုံနှစ်တရာဖြစ်မသွားဘူးလားဖြစ်မှာပေါ့စာဘာမှစာမဖတ်လို့အင်္ဂလန်မှာဇာကြီးတကြီးတခုအနေမှာစာဖတ်ခန်းဆိုတည်တံဆောက်တဲ့အဆောက်အဦရှိတယ်။ဝိုင်းဝိုင်းကြီးတက်ပုံကြည့်ပြီးကြည့်ရင်တော့ခုဖေးမြင့်နောက်ဆုံးစာအုပ်ဖြစ်တဲ့စာအုပ်ကဘာဆိုတဲ့စာအုပ်မှာဝယ်ဖတ်ကြည့်အဲ့ပုံကြီးပါတယ်စာဖတ်ခန်းပုံအကြီးပဲအဲ့စာဖတ်ခန်းအဝိုင်းကြီးဟာဘာလောက်အများကြီးကျယ်တယ်လဲဆိုလို့ရှိရင်အဲ့ဒီစာဖတ်ခန်းအဆောက်အဦအဝိုင်းကြီးကို၄တောင်ပေးအစီဆွဲလိုက်မယ်ဆိုရင်25မှန်ရှိဘလောက်ရှိလဲအဲ့လောက်စာဖတ်တဲ့လူမျိုးအင်္ဂလိပ်တွေရက်ွက်တစ်ခုတည်းရင်ရွာတရွာတည်းရင်မဖြစ်မနေပါတာစာကြီးတိုင်မဖြစ်မနေပါတာဗါတဲ့တို့စာကြီးတိုင်သို့တော့တို့မြန်မာပြည်မှာရုပ်ဆောင်ရောက်ဆောက်တဲ့စာကြီးတွေတော့ပြည်တယ်မှာဒီနေ့ဆောက်မတတ်မြန်မြို့ကြဒါမျိုးမဟုတ်ဘူးခိုင်ခိုင်ခိုင်ဆောက်တာဒီမှာအဖြစ်ကဘာမှာကဘာကဂန္ဓမဆောက်အကုန်ရှိရအဲ့ဒါလို့စာဖတ်တော့တကဘာလုံးလေးပါသူတို့ဘယင်လောက်တော့တာပေါ့စာမဖတ်တဲ့တို့ကသူတို့ရဲ့ဂျုံအနှစ်တရာရောက်သွားတာပေါ့အခုလဲမြန်မာတွေစာဖတ်နေတော့မယ်ဒုက္ခရောက်အောင်မဖတ်ကြပါစာလေးကိုမိဘများကတားသမီးတွေစာဖတ်တော့ပြုထောင်ပေးကြပါအချိန်တန်ဖို့ရှိတော့စာအုပ်တော့ရွေးပေါ့စာအုပ်က3မျိုးရှိတယ်ဘယ်နှမျိုးလဲ3မျိုးကိုညာနဲ့တူတဲ့စာအုပ်ကျန်နဲ့တူတဲ့စာအုပ်နွားနှုတ်နဲ့တူတဲ့စာအုပ်လို့ဘယ်နှမျိုးလို့တတန်းတူလို့ဆိုတော့ရွေးဖို့လိုတယ်ဖြစ်နေရင်တော့နွားနှုတ်နဲ့တူတဲ့စာအုပ်မျိုးရွေးဖတ်ရလိမ့်ကျန်တဲ့ဟိုကိုယ်ရနဲ့တူတဲ့စာတော့ပြကိုယ်ညာကစားတဲ့အခါအရည်ရောအဖတ်ရောထွေးမပြေရဘူးလားဒီတချို့စာကလေလောကီကောင်းကျိုးလည်းမပါဘူးလောကဓာကောင်းကျိုးလည်းမပါဘူးဘတ်တော့ကနာစိတ်ဝင်စားရင်ပြီးရောလမ်းကျုပ်စာလေးနဲ့ရှောက်ရည်ဟွာအလိုပေါ်တော့အညစ်အပတ်တွေအညစ်အသက်တွေဟာဝါစီတဲ့ရေးတာပေါ့နော်
အဲ့လိုလောကီလောက်တာဘာမှအကျိုးမရှိတဲ့စိတ်ဝင်စားရုံတက်တက်ရေးတဲ့ဆောင်မျိုးဟာကောညာနဲ့တူသောစာဘာစာတဲ့အဲ့လိုစာဖြစ်နေမှာဖတ်တာကောင်းတယ်အသက်ကတူတူလေးမလို့ညာဘက်နဲ့ကတော့ဘာနဲ့တူတဲ့စာလဲကျန်နဲ့တူတဲ့စာကျန်ကပြည့်တံများအရေးတော့စုပ်ပါတယ်အဖတ်ကြတော့မြူချလို့ရလားမရဘူးအဲ့တော့ဒီတချို့စာကတက်ကျန်းမျိုးပေါ့နော်လောကီအတွက်ကောင်းကျိုးတွေပေါအောင်ရေးပါတော့တန်တရာတော့ဘာမှမပေါအောင်အဲ့ဒီဒီဘွားတက်တဲ့စာကောင်းကျိုးတော့ပေးတယ်တန်တရာတော့ဘာမှအကျိုးမရှိတော့တက်ကျန်းလုံစာမျိုးကြတော့ကျန်ချောင်းနဲ့တူတဲ့စာတဲ့အရေးတော့မြူချအဖတ်ထွက်ပြရတယ်ဒါထက်တဲ့တော့ဖတ်တင်ပါတယ်အေးနောက်စားတော့ပြေးတာများပိစခဒီဘွားအတွေ့ရောတန်တရာအတွေ့ရောဒီနေ့လောကီတွေ့ရောလောရတာတော့နှစ်ဖက်လို့အသုံးချလို့ရအောင်အကျိုးရှိအောင်ရေးတဲ့စာကြတော့နွားတို့နဲ့တူတဲ့စာနွားတို့ကြောင့်ပြေးတာများကြီးမလိုက်လည်းပဲမြူချအရေးလည်းအဖော်မြူမချရဘူးလားအိဆောင်မှုကြတော့အကုန်သုံးချရတယ်အတတန်းတို့တော့လို့ဆောင်ပြီးတော့ရေးဖတ်ဖို့လိုတယ်ပေါ့ဗျာကော်ရေးကြပေါ့အစပါနေလို့မြန်မာတွေဆင်းရဲတယ်။နောက်နံပါတ်5ကဒေသနာဘုဒ္ဓတမရှိလို့ဘယ်မှမရောက်ဘူး။လေးတဲ့ဒီရွာလေးတင်သေးသွားတာပဲ။ဒါကြောင့်အမြင်ကကျင်းတယ်။တော့မြေတကဘာလုံးချက်သွားအောင်သွားနိုင်လို့ရှိတယ်။နံပါတ်10ကတော့ကိုအောင်ကိုလူတွေနေပါတယ်။သူများပဲအာကိုတာဝန်ထမ်းအများစုပေါ့နော်။အစိုးရပဲအာကိုတာကိုအာမကိုဘူး။နံပါတ်17ကတော့ခေါင်းဆောင်စိနေလို့ပါနေတယ်။ညမှာပဲခေါင်းဆောင်စိတ်နေတယ်ခေါင်းဆောင်စိတ်ကဘယ်လိုအမျိုးလဲဆိုရင်လောကအတွက်အကျိုးရှိတဲ့အလုပ်မှန်ရင်မခိုင်းမနဲ့လုပ်တာခေါင်းဆောင်စိတ်အလုပ်ကိုအများကြီးလုပ်ပြီးတော့အခွင့်အရေးကိုနည်းနည်းယူတာအဲ့ဒါခေါင်းဆောင်စိတ်ပဲစัจကျေဘက်ကနောက်လဲစိတ်ပေါ့ခိုင်းမှလုပ်တယ်မခိုင်းမလုပ်ဘူးနောက်လဲစိတ်ဂျွန်စိတ်လောက်ကြနေတယ်လို့ခွင့်အရေးအများကြီးယူနောက်လဲစိတ်ဂျွန်စိတ်အခုမြန်မာမျိုးသူပြန်စစ်ကြည့်အဲ့ဒီတိုင်းနောက်လဲစိတ်တွေပဲများတယ်အဲပဲနေရဘိုးထင်ချလဲဆိုလို့ချင်းအဲဆက်ယုံနေမှာဘိုးထင်ချတယ်ဝုတ်ကြည်တန်းကြည်ပဲစိတ်ပါလက်ပါဘာမှဒါကြောင့်နိုင်ငံတော်လို့နိုင်ငံတော်ကဆောက်တဲ့ဆက်ယုံမှသားများလေလီရှုံးလေပဲရက်တိုင်းအရင်ပဲတကယ်ပြောတာဟာအဲ့ဒီအစိုးရအဲ့တစ္ဆက်ကဒါကြီးတော့ဘုန်းကြီးပြောပြတာဆရာတော်တဲ့ဒီတစ္ဆက်ကတဲ့မလဲဘဲနဲ့ရက်တိုင်းရင်ဒါအရင်နဲ့လေတန်းနဲ့ရှုံးတော့ဘာလို့ရုပ်နာတဲ့ကရှုံးအောင်ဆရာတော်နံပါတ်1ကတဲ့ဒီတစ်တွေကဘာလို့လဲဝိုင်းခိုးကြတယ်တဲ့ဟိုမန်နေဂျာဆောက်အောင်ဆုံးတီအနည်းမျိုးစုံနဲ့ခိုးကြတယ်ဒါဟိုဖမ်းလို့ရတဲ့ခိုးနေပေါ့နော်သိရင်တော့ဖမ်းမှာပေါ့ဒါတော့ကဆရာတော်တဲ့ဖမ်းလို့မရတဲ့ခိုးနေနဲ့လဲခိုးတယ်ဟာဘလို့ဟိုဘလို့တော့ကကြီးရတယ်အဲဆရာတော်တဲ့ဒီမန်နေဂျာဒီမှာသူအကြီးဆုံးလေအဲ့တော့အလုပ်သမားခန့်တဲ့ခါမှာတကယ်တော့ဒီလိုဒီဆက်ရုံကအလုပ်သမားကတရာပဲလိုတယ်ဘယ်လောက်လိုတော့သူကသူ့အမျိုးတွေ200လောက်ခန့်မလိုက်နိုင်ငံတော်က200ကျပ်ပေးရတယ်မိသူတွေငွေတွေလေအဲ့တော့ဒီနိုင်ငံမှာဘယ်နိုင်ငံမှာအဲ့လိုမျိုးကြတော့ဖမ်းလို့လည်းမရဘူးအဲ့ဒါကျွန်စိတ်လို့ခေါ်တယ်အလုံးမလုံးဘဲနဲ့အခွင့်အရေးအများကြီးယူချတာလေဒါကြောင့်မြန်မာပြည်ဟာဟိုဘုန်းကြီးရတယ်ဝမ်းသာတဲ့တရားကိုစက်ရုံနဲ့ပုဂ္ဂလိကပြန်လို့မြန်မာလွဲပါစေလို့အစိုးရစက်ရုံတရုံမှမရှိပါစေနဲ့လို့ဒီလားကိုယ်နိုင်ငံတိုးတက်စေခြင်းလို့ပါစိတ်တွေကဒါအောက်ကျတော့ကြဖြစ်နေတာပြင်ရမှာအများကြီးပဲပညာစားမပြင်းတယ်သူများပြင်ကိုပြင်ကြအဲ့လိုစပြင်းနေကောင်းလာမှာပေါ့အဲအရာကစောစောကကိုတတမလာလို့ပတ်သက်ပြီးပြောပြတာငွေရုပ်တစ်ခုရဈေးရောင်ပြောလိုက်အောင်မယ်အဲ့ဒီကမာကြီးရတော့လေလေးစားလို့စားခေါင်းကြီးကသူကသူ့ရဲ့မကောင်းတဲ့အချက်ကိုဖွင့်ပြောတယ်ပြီးတော့ဆရာတော်တရားတဲ့ထဲ့ဟောပါတဲ့ဒေါတာနော်သူ့ရဲ့မကောင်းတဲ့အကွက်ကိုထဲ့ဟောခိုင်းတာနာမည်ရောလိပ်စာကိုထဲ့ဟောပြရတယ်သူကခုကောင်းသွားပြီလေဘုန်းကြီးနဲ့မတွေ့ခင်သူမကောင်းခဲ့ဘူးအဲ့ဒီကမိုင်းနာမည်ကဒေါ်ခင်လာတဲ့ဘယ်သူလဲတို့ဒေါ်ခင်ပါအခုဒီမှာတရားဝင်တဲ့ဒေါ်တန်းလာနဲ့ခက်ဆင်ဆင်ပဲသူလည်းရောအရင်အရာအစ္စလမ်နောက်တော့ဗုဒ္ဓဘာသာဖြစ်သွားတယ်ဒါသာတရားကောင်းတယ်အဲ့ဒါကောသားမျိုးနဲ့ရှိပြီးသားရောက်ခဲ့ပါသူရောက်ပြတဲ့ဆရာတော်တို့ဆရာတို့တရားတွေမသိခင်မနာခင်စိတ်သက်တည်းညံ့နေဗျာဒီလိုတို့ကလောစာဆိုတဲ့လောစာဆိုတဲ့မော်ရောင်းတာအဲ့လောစာမော်ရောင်းသူကဆေးတမျိုးနဲ့ဆိုင်အဲ့ဆေးရဲ့ရှားတယ်သူတို့ရောက်ွက်တယ်မှာသူတို့လောစာရောင်းတဲ့ဆိုင်နှစ်ဆိုင်ရှိတယ်ပေါ့ဒါကတော့အဲ့ဆေးရှားတော့လောစာမထွက်ရဘူးတဲတော့ဘုရားဘုတ်တခုရှိတော့အဲ့မဲ့သူ့ယောက်ျားကကံကောင်းထောက်မှဆိုတာရှားရှားပါပါလျှို့ဝဲ
ne sai de sai ai sei ya la ke da bo bya ya la do to ya ka do yu da do nga ho be sai le be lo sa be niya ma ya do twa pyo ma so do ka la ma pyo ne ma pyo ne tu ro ti twa lo shin nga ro yaung a ne twa le me ma pyo khan mu a da ko ta ta ma ho ma na lo da ma ko ya tu ma ya sei chin da bo a da misriya lo kho de ba kho le misriya ma pyo wa cha do yi de ไอ้เนี่ยเราได้รับประสานได้ด่าอย่าไปยอมตัวดีไซน์นี่พี่ด่าหัวไม่ยอมว่าอุลิย่าจะเสียรอดเดี๋ยวเราจะไปดูน้องนี่ด้วยดูมองลงยังบอกยังวิเลบีอยู่อะไรที่นี่ยังมีเงียบหนูก็ตัวไอ้เอาทุ่ดึงท่าระบุพี่ชายเราอยู่ด้วยอะไรที่น้องเราชอบอะไรมีมาโกงหัวพี่อันยามามีเหล่าไอ้นี่เหล่าข้าอะไรอาจารย์เราเองเดี๋ยวไปดูอะไรชีวิตมีโกงอันนี้ไปเดี๋ยวไปดูเลยเดี๋ยวมีเราจีเดียจีไปดูงาโรติสสามาตบะตะชามะชิโรตุติสสาปิโรมีใหญ่เนติล่ะตุติสสายีโรชีสากองเนญะสวาพะยาตะปิโรมาติเดไอ้หนอง30จ้าแกบาเดพะยาอะกงโถชุบดาติล่ะယောက်จ้า300อยู่แกยาบาเดตุตอตะปิโรอยู่ละเมယောက်จ้าดิโกเดตะปิโรกะอจีลุกจ้วยแกยาบาเดพะยาเดตุลุลุสาตะปะมามะสาดีสกะมาลุกจิงญีมาตุเฉชิงหุโซมะญีญิงฉาวาติล่ะโหตะเกเลตุอะตุลุกจ้วยแกดาโอเนยังไอ้ตะวะละรอเปลี่ยนยาบาเดดาตุเยมะกองเนสิทธิ์เดมิสริยาบ่อะล่ะนอกดอตุยุคจิก้าวเนตุบอกเด้นอกดอเสียรอเด้ตะบิดอเสียรอเตยาเด้นาดอสิทธิ์เด้ติเปียงตวบีอะร่อดีเสียรอเตยาโงงารุยักกว่ามาเลงางาญะเตยาวะลุ่มะซุบิดอตุเสียรอจุลาเจ้อยู่ตวเด้ญาท่องตองคนเด้กะเจ้อยู่มาเสียรอเยเด้ตะบิดอมาโกยักกว่าตุยักกว่าตาเด้เตยาดานาเซินะตะบิดอมาเตยาวะลุ่มะปะสันมะชีอูพะยาเด้ตุเราซ้อมญาบีซาบาเตยาวะเยนีลุ่มะပဆန်အစင်းမပြေရင်ငါပလဲယူငါပေါင်းမယ်ပလဲကုန်ရှိအဲ့ဒီမှာဆရာတော်ကြီးတဲ့အံ့ဩစရာပဲစိတ်ဓာတ်ယုံညံ့တဲ့အခါမှာမကောင်းချိုးပေးသလိုစိတ်ဓာတ်မြင့်မြတ်တော့ကောင်းချိုးပေးပြန်တယ်ဗျာတဲ့တပည့်တော်တရားဝေါ်လဲနေရောလုံးဝရတော့မယ်လို့မျှော်လင့်မထားတဲ့နေရာတွေကနေအကျိုးတွေပြန်ရတာလူတို့လုံးခဲ့တဲ့ခုနှစ်ခါမနေဘူးပေါ့အကျိုးခုနှစ်သိန်းကျော်ပြန်ရတာအဲ့မှာတဲ့ตุเลยซะป้องซะไม่รู้เว้ยเนี่ยเตียวุ้ยชิมมาหนักเก็บบาดถ้าจังมีแต่ตุโกตะตาลุชินวันตาออจูซาหุล่ะมนาโลวนโดซุมมวยจาเนี่ยไอ้อันน่ะปัดตะพี่รอมนาโลวนโดซุจังมีแต่ตุยีดีเมียนมาปีมาติงพุ่งนี้เดบาก็พุ่งนี้เดบามนาโลเดซุเนี่ยเตยแกลุบลูผิดตัวบงจองดีมาซาวุชิเดซาวุนัมเบก็อตวินยันตุเด้บาเดตุอตวินยันอะล่ะผัดพี่รอไอ้เศษดิโกเป้ตัดจาบ่ดีมาอเจยโยเฉยไม่อยากနောက်ဘေးကုန်းသွားမြတ်စွာဘုရားတဲ့လောကမှာလူကြီးတွေကတော့တချို့ပုဂ္ဂိုလ်ကဆင်းရဲတယ်တချို့ပုဂ္ဂိုလ်ကချမ်းသာတယ်အဲ့ဒါဘာကြောင့်လဲဟောဘုရားကဖြေပြီးဒါနမပြုခဲ့တဲ့ပုဂ္ဂိုလ်မလူတန်းမပေးကန်းတဲ့ပုဂ္ဂိုလ်ဖြစ်ရဘောဆင်းရဲတယ်တဲ့လူတန်းပေးကန်းတဲ့ပုဂ္ဂိုလ်တွေဖြစ်ရဘောချမ်းသာတယ်ဒါကြောင့်ဘေးတော့လူတန်းပေးကန်းဘောအရေးမကြီးဘူးလားအရေးကြီးပါတယ်အဲဆရာတို့အကြောင်းလေးတွေအဲ့ဒါစောက်ထဲမှာဖတ်တော့ဗျာပြောကြတော့အများကြီးပြီးမှာမဟုတ်တော့လို့ဆရာတို့ကိုယ်တိုင်အဲ့ဒီခြေပြီးသားတုံးကလေဘုန်းကြီးအိမ်တဆောင်လှူဦးတယ်။ဘာလှူဦးတော့ဆင်းရဲတဲ့ဘဝမှာလှူတာအဲ့ခြေပြီးသားဘုန်းကြီးတို့မြေခွေလေးဘုန်းကြီးရမ်းမိုက်တော်မြန်တန်းတို့ကသူ့ဆွဲကျိုးလေးရောင်းပြီးတော့မတီလို့တော့သူက4000ကျန်တဲ့တက္ကသိုလ်မှတည်း3000ပဲ9000ပဲနဲ့ခြေပြီးသားမြေခွေလေးဝဲလှူကြတာပေ40 120ပဲရှိတယ်။သူမြေခွက်သာလူပြီးတဲ့အကြောင်းမဆောင်နိုင်ဘူးတဲเจ้าကမဆောင်နိုင်တာ။အဲ့ဒါနဲ့ဘုန်းကြီးကဘာလုပ်ရလဲဆိုတော့ရန်ကုန်เจ้าမှာသွားပြီးတော့တဲရတယ်။တန်ခါ16ပါးလောက်နဲ့တလောက်ခွက်လောက်ရှိတော့အဲ့ဆရာတို့ကြီးအားနာတာပေါ့နော်။ gain ကကိုယ်ပိုင်เจ้าတော့ရှိမှာဒီတန်ခါတွေနဲ့ဆိုတော့ဒီဆရာတို့ကြီးအားနာစရာပဲဆိုပြီးတော့ဝါးတင်းလေးဆိုင်ကိုအကျွေးယူအောင်သွားတယ်။ဟိုကြပြီးတော့မပြောရဲပါဘူးဗျာ။ဆိုင်ရှင်ပေးမှာဆမ်းဖို့ချက်တဲ့အကျွေးသီးခံပါတဲ့ကိုကအကျွေးယူဖို့သွားတာလေတခါကြီးရဲလို့သီးမခံပြရတဲ့ကျိုးအကျွေးယူဖို့လာတာပဲဆိုတော့အကုန်ပြောပြတာသူကပေးလိုက်ချပါတယ်ဘုရင်ကျေးဇူးမမေ့ပါဘူးယူပြီးသားဆမ်းပြဝါဒနီဆိုင်ကအဲ့ဒါဝါဒနီအဲ့အကုန်ပေါ့နော်အကျွေးပေးလိုက်တယ်အဲ့ဒါဘုရင်တို့ပြောပါရုပ်တဲလေးဆောက်ပြီးတော့18ပါးနေတာရုံပေါ့ဗျာဂရင်တောင်မရှိပါဘူးအဲ့ဒါလက်သမားဆရာတောက်ကလှူတဲ့ဂရင်ရိုင်းနေတယ်ဘုရင်နေရပြောပါတယ်ကိုကြောင့်လည်းကိုဆိုတော့အဲ့ဘုန်းကြီးရမ်းမရဲလည်းပဲပြီးပါလွန်လာလို့ရေသုံးအောင်
တုံငင်ရတော့စောင်းကရင်ရလှူတယ်ဥမဥခမောင်အေးတို့ဘခင်များတည်တို့ကအဲ့ဒါပြည်တော်များဝမ်းသာမှုကမနဲ့လည်းရအောင်အဲ့ဒီဝမ်းသာချက်တွေဝမ်းသာမှုတွေပျောက်သွားတယ်ရမှာပေါ့ပြည်တော်တို့ဘုန်းကြီးတို့တက္ကရာနေချုပ်ထားတဲ့ဖက်နဲ့ဆက်ခွန်တရားဟာလေတကားလည်းဖွင့်ရမရှိတော့ဘူးဖက်နဲ့တွေခိုးသွားတယ်လေလားတော်တော်ရက်ဆက်တဲ့တခုဘုန်းကြီးဖက်နဲ့တော့ချမ်းသာမပေးဘူးတက္ကရာပြည်တော်များကိုယ့်ပြည်ကိုယ်ရှာတာကောင်းတယ်အဲ့ဒါဒီဘုန်းကြီးကယုံကြည်လို့ဒီပြည်မှာဘုန်းကြီးဟာလေအတိဘောကဒါနမရှိခဲ့ရုံမကောက်ဘူးသူများဥစ္စာပါခိုးခဲ့လို့သိလားဒါကြောင့်ကိုဥစ္စာခိုးခံရတာဒါကြောင့်ကိုပြည့်စည်အခိုးခံရရင်သူများအပြင်ပြောတာငါခိုးခဲ့လို့တမှတ်လိုက်ပြီးတော့ဒါနဲ့ကဲကွာလို့ဘယ်နဲ့မရှိလဲဘာဖြစ်လဲမျက်နှာတက်မဲ့ရုံတုံခွေလဲသွားရုံပြီးပါကြီးလဲမရှိတော့ဘူးညာတော်တော်ရက်ဆက်တဲ့တခုပြီးပါပါခိုးပါတယ်ဘာကိုမရှိတော့အဲ့လိုဆင်းရတော့ဘုနေခဲ့ရပါတယ်ဒါဘုန်းကြီးကအလုပ်ကိုတကယ်လုပ်တဲ့ဘုန်းကြီးတို့ကစာပေတော့ကလည်းတကယ်ကိုစာပေလုပ်ခဲ့တယ်ဒီအောင်မညိုကြီးတို့သိတယ်တကယ်စာပေးချခဲ့တာမယမနာမှာပင်မခံပြီးတော့အဲ့ချိန်မှာကျတော့တန်ခါ90ကျော်ဖြစ်လာတယ်ပေါ့အဲ့ဒါဘုန်းကြီးတို့ဗာနေစားတယ်ဆိုတော့မှတ်မိတယ်အအောင်ဆုံးဆုံးရင်လေကစုံရွက်နယ်ပဲစားရတာဘာဟင်းမကောမချက်နဲ့အဲ့ကစုံရွက်နယ်အအောင်ဆုံးစားဖို့မနေကြိုးစားရတာအဲ့ဒါတည်းရတော့ဘုန်းကြီးတို့အရင်တော့ကလူတန်းထောက်ပံ့ခဲ့တဲ့မိသားစုကဆင်းရဲသွားတယ်ပေါ့ဗျာတို့တကကြီးလည်းဆုံးသွားပြီကိုအဲ့လိုမှတားချောက်နဲ့တမီးတယောက်ကျန်တယ်သားချောက်ကလူမိုက်တွေမလေးမောင်မေးပါဘူးဘယ်သူမှမပြုစုကြဘူးအဲ့ဒါကြီးခွားကြီးမှာအယောရဆိုတမိကိုလေးနဲ့ပဲကြံခဲ့တယ်စိတ်တင်ရဲနဲ့စားမယ်တောင်းအောင်ဖြစ်တော့ဘုန်းကြီးတို့အကြောင်းအပဲထင်မဲ့ဟင်းချက်တော့တောက်ပြီးတော့ပို့ပေးရတယ်ပေါ့ဗျာအဲ့လိုနေတရက်တော့အဲ့ဒါသူ့ရဲ့သားကြီးဆုံးကဒီခွားရောက်လာပြီးတော့အမေတဲ့ကျွန်တော်ကရဏက်လုတာငွေ2000ခွဲရှုံးသွားတယ်တဲ့အစိုးရကိုယူရမယ်ဒီတစ်ပတ်အတွက်မရောကျွန်တော်ထောင်ကြမှာလုံးခဲ့တဲ့ဆက်ရှင်လောက်က35 2000ခွဲအများကြီးအဲ့ဒါအမေရှာပေးပါတဲ့။ဒါရဲတဲ့အမေဘာရှိမှာတော့တဲ့။ဒါတို့အမေကိုဘာလို့ကြွေးလို့လဲဆိုတော့အမေမှာအိမ်ထဲချင်အဲ့ဒါပေါင်ပေးလိုက်တယ်။ပေါင်ပေးလိုက်ရှာတယ်လို့မိခင်ဆိုတော့ဒါထောင်ကြတာဘယ်ကြည့်ရမှာတော့။တော်တော်တို့ပြည်တဲ့အတိုင်းပဲအပေါင်စာကြွလို့မရှိဘူး။အယောင်စာကြွချုပ်ရတာ။ဘာစာကြွတော့။အဲ့စာကြွကြီးကမ်းပြီးတော့ရုပ်ဟုတ်တဲ့တတိယမကဒီသားမိမှာကြောတော်နောက်ကမရှိဘူးအားကိုမရှိဘူးငါလှုပ်ရင်လှုပ်လို့ရတယ်ဆိုပြီးတော့လေအရာရကတွေဘာတွေအာနာပိုင်တွေကိုပက်ဆံပေးပြီးတော့စားကြုံပြပြီးတော့ဒီမှာကျမတည်းရင်ရောင်းပေးတာဒီသားမိကိုမောင်းချပြီဟိုမောင်းချလိုက်ကြတယ်အဲ့ဒါဗုဒ္ဓဘာသာကျင့်တော့မကူညီဘူးသားမိနေရောငိုးပြီးတော့လေဘုန်းကြီးကြောင့်ပေါ့ရောက်လာတယ်ဇကဘုံကြောင့်ညာပေါ့အရင်တော့ဘုန်းကြီးမှုရွာပတ်တယ်ခုကြတာဘလို့ဖြစ်တော့မတတ်နိုင်ဘူးစိတ်မကောင်းဘူးသူတို့ကြည့်ပြီးတော့ဗောနော်ဩဒုက္ခပဲသူတို့အိမ်လည်းမငားနိုင်တော့ဘူးလမ်းပေးရောက်တရောင်းစားဖြစ်တော့မှာပေါ့ပြီးတော့ဒီသမီးမျိုးလေးလည်းပဲဘဝပြည့်တော့မှာပေါ့ဘယ်သူမှလည်းမကူညီဘူးပြည့်ထားမျိုးကြတော့ဒီကြားထဲမှာယောသူ့ရဲ့ဒီသားတယောက်ကယောဂီတို့ဘာသာချားနဲ့မိမဘာသာချားတဲ့ဝင်သွားတာကြည့်ရောအဲ့ဒီဘာသာချားတွေမှာရောက်လာပြီးတော့ဒီအိမ်လေးကိုရွေးပေးလိုက်ရင်ဒီသားမိဒီအဲ့ဘာသာချတဲ့ဝင်ရမှာဒါနဲ့ဘုန်းကြီးကဲလို့ငါနေတဲ့ကြောင်းမဆတ်တော့ရင်နေဖျားမတဲ့နိုင်ရင်နေလို့ဒီသားအမိဘောကတော့ကဲတင်မှလူမဖြစ်မယ်ဆိုတော့ဘုန်းကြီးတို့ဘုန်းကြီးတွေပေါ့ဗျာဘုန်းကြီးနဲ့ဘုန်းကြီးကြောင်းတန်ခါတွေတို့အရေးပေါ်သုံးအောင်ဆုတာတဲ့ဘုန်းကြီးနဝကံမကြီးတို့မင်းမဆက်လာတော့3000လောက်ပဲရှိပါတယ်အဲ့ဒီတော့ထုတ်ပြီးတော့ဘုန်းကြီးရမ်းပိုင်နဲ့ပို့ခန့်ပြီးတော့နှစ်တောင်ခွဲသူတို့အိမ်ကိုရွေးပေးလိုက်ပါတယ်ဒီခုထိသူတို့မိသားစုအိမ်နဲ့ချမ်းနဲ့နေရတာဒီဘုန်းကြီးလူပေးခဲ့လို့အဲ့ဒါပါရမီထိုက်သောဒါနာခေါ်ပါတယ်ဘုန်းကြီးရဲ့ကောင်းကျိုးငါကောင်းစားဖို့တစ်ဆက်မှမပါဘူးသူတို့ကောင်းစားဖို့တက်တက်ပဲပြီးတော့ကပီးထိုးလို့မရတဲ့အလူမျိုးပါဘုန်းကြီးရဲ့အတွေ့အကြုံအရကပီးထိုးလို့ရတဲ့အလူတဲ့ကပီးထုလို့မရတဲ့အလိုကလောကအတွက်ကျေးဇူးများပါတယ်အာပြည့်တမန်မကြပါဘူးအဲ့ဒီလူပြီးတဲ့အချိန်မှာဘုန်းကြီးတားဘဘေးတွေကောတော့နေရောက်ပြီးတော့အခုလိုကြောင်းကံတွေအများကြီးဖြစ်ထွန်းလာခဲ့ပါတယ်အဲ့ဒါဒါနရဲ့အကျိုးပဲဘာအကျိုးပါလိမ့်ဒါနအကျိုးပါပဲနောက်မေကောမြတ်စွာဘုရားလောကမှာလူချင်းတူရဲ့အတန်းနဲ့တချို့ပုဂ္ဂိုလ်ကအမျိုးရုပ်တယ်တချို့ပုဂ္ဂိုလ်ကအမျိုးမြတ်တယ်အဲ့ဒါဘာကြောင့်လဲဘုရားရှင်ဖြေပါပြီမာနာကြီးတဲ့ပုဂ္ဂိုလ်အမျိုးရုပ်တယ်တဲ့မာနာကင်းပြီးတော့က
ก็เดี๋ยวว่านี่ว่าได้ชีเดียวกับมิวมีอะไรได้จะมาทำมือจีจานเนี่ยอยู่ตัวแทนดีกว่าอยู่ตัวเองซะยีซ่าแทนดีกว่าลีซ่าจ้าเชื่อคนแทนดีกว่าเชื่อคนจ้าแต่ชีวามันดีกว่าคนอื่นดีกว่าเลยคนอย่างอยู่นั่นไม่ได้จีเดียวคนอื่นเนี่ยอยู่เลยคนอื่นอยู่เอ้ยคนอื่นจะได้บ้ามาฮันเนอร์มาเลยได้พวกนี้ฮันยี่ปัจจุบันมาเลยได้พวกนี้เนาะแต่การที่คนอื่นนั่นไม่จีจ้าวได้ตอนนั้นมันจีเดียวพอโอ้ได้ยาวดีปะก็ยาวดีปะได้ยาวไ
လွယ်သုံးလေးမိုင်လောက်ဝေးတာဆိုတော့နွားလဲမကောင်းတဲ့တော့ဟာလို့ငါနွားတွေမစည်းကျင်ဘူးခွေးတဏှာတက်တယ်ကျမ်းမကြီးကောင်ငါတို့လမ်းရှောင်ဝင်ဖို့လမ်းရှောင်တဲ့ရုပ်ကြီးတို့ဘာတယ်လဲမပါတော့တရားဝချင်းမတဲ့ဒကာဒကာမတွေရောဘုန်းကြီးတို့အတန်ငါ3 4ပါးနဲ့ပေါ့ရှောက်ကြတယ်တို့ဖုံနေရောအတိုင်းချွေးတွေပေါ့ဗျာဘာတယ်လဲမပါဘူးရေရှောင်ရင်းနဲ့အဲ့ဒါနောက်တရားသူရောက်ပြီးရောက်မရောက်ခင်ဟိုဘက်ရွာမရောက်ဒီဘက်ရွာကြောင်းပေါ်ပါတာခဏရေတောင်ရင်းနားကြတာပေါ့မမနေရှောက်လို့ချွေးတွေကိုရွှဲရလို့ပေါ့ယောက်ျားမတဲ့ဘုရားဥချပြီးတော့ဘေးမှာကြီးလိုက်တော့ကြတော့ဘုရားတလို့အဲ့လိုပဲယဟန်တပါကလထံဝမိမ့်မိန်ကြီးထိုင်နေတယ်တိလားဒါနဲ့ဘုန်းကြီးအဲ့ထိုင်နေဆိုတော့ကိုယ့်ထဲကြီးတယ်ထင်တော့ပေါ့အရှင်ဘုရားလို့ဒီပြတော်ကအာရာဆေဝါရပါဘုရားလို့အရှင်ဘုရားယူတော့ကြီးတယ်ထင်ပါတယ်ဥချပါမယ်ဆိုတော့မဟာဥပ္ပချနဲ့ဥမချနဲ့တယ်သူကဘောက်လုံးဘုရားဆိုဒီပြတော်ကခုမှ၅ဝါပဲရှိသေးတယ်သူကဝါကြီးလားငယ်လားသူငယ်လို့ရှင်တကယ်အပေါ်မှန်လေဆရာတော်ကိုအရှင်မြတ်ဒီမှာကြောက်ပါဗျာသူ့ရဲ့နေရာပေးရမယ်သူကအောက်မှာထိုင်ရမယ်ခုတော့ဘုန်းကြီးကနေရာလည်းမပေးဘူးသူကလည်းအောက်မဆင်းဘူးခက်တီတီပဲကတော့ဘဝေလက်ဥတော်မချီဘူးအဲ့ဒါမာနလို့ခေါ်တယ်ဘာလို့ခေါ်တာလဲမာနသူစိတ်ထဲမှာလေသူကအောက်ဆင်းပြီးတော့ဘုန်းကြီးကိုကတော့ဝါလို့ရှိရင် तू ကုံသွားမယ်လို့ထင်တာတကယ်တော့ तू ရသွားမှာဘာဖြစ်သွားမှာတော့ဘာ तू မသိဘူးမာနကြီးတယ်တော့နောက်ဘဝ तू အမျိုးရုံမှာ तू မသိတော့ဘူးငါရှိတယ်ငါသိတယ်ငါကအကြောင်းတိုင်းဘုန်းကြီးဒီကတော့ကလမ်းပေးရကိုတော့တို့လုပ်ထင်မှာပေါ့နော်သူဘုန်းကြီးကဓမ္မဂတိမှာသူသိမှာသိမှာမဟုတ်သူစိတ်ထဲမှာဓမ္မဂတိကဆိုရင်ဟောလာကာယီနဲ့ဟာတဲ့အကျိုးစင်းအကျိုးအဆိုးတွေနဲ့ထင်အောင်ဒီကချင်းချောက်လာတာဟုတ်အဲ့တော့ပြန်မှတ်ထားတာမဟုတ်ဘူးဒီပြေးတာထဲမှာဘုန်းကြီးတို့တဲ့အသက်သိခာသက်ကြီးတဲ့အဖိုးဘွားအဖေမေတွေမပါဘူးလားပါတယ်အဖိုးဘွားအဖေရမေတွေပါတယ်သူတို့ကဘုန်းကြီးရှိခိုးနေတယ်ယူတည်ပေးနေတယ်အဲ့တော့ရှ िख ိုးတော့ယူတည်ပေးတော့ဘဇူကဘာရဲ့လုံးရှ िख ိုးသူယူတည်ပေးသူမှာအကျိုးလေးမျိုးရတယ်အာယုတဲ့ဖြစ်ရဘဝအသက်ရှိတယ်ဟောနာတဲ့ဖြစ်ရဘဝအစင်းလာတယ်ဒုက္ခတဲ့ဖြစ်ရဘဝဇေဝဥစ္စာပေါ်များချမ်းသာတယ်ဗလာတဲ့ဖြစ်ရဘဝခွားဗလာကြီးမားအဲ့လေးမျိုးတိကရောသူကရတာဘဇူကရတော့ကရောခံတဲ့ဘုန်းကြီးပါမရဘူးကိုယ်တဲ့အသက်သိခါကြီးတဲ့ပုဂ္ဂိုလ်တွေကရော့တာဟုတ်နော်ကရော့ခံနိုင်လောက်တီလတမ္မာတိပညာမဖြစ်ရင်ဒီဘုန်းကြီးသိရင်အပေကြလိမ့်မယ်ဒါပြောချင်တာကတော့ကရော့ခံသူကဘာမှမရပါဘူးတဲ့ကရော့သူမှသာလျှင်အကျိုးလေးမျိုးရလို့ကိုယ်တဲ့အသက်သိခါဘုံဝါကြီးရင်ကရော့ဝင်မလေးနဲ့ပြည်တတ်တယ်အဲ့လိုပြည်တယ်များမာနာကြီးတဲ့ပုဂ္ဂိုလ်တွေ့တယ်လို့ဂါရဝနိဝါဒရှိတဲ့ပုဂ္ဂိုလ်လည်းတွေ့ကြရတယ်ရွှေပြည်သားမှာဘယ်မှာတော့ဒါကတော့ပြေတာအဲ့ဘိုးကြီးရဲ့သူလည်းအသက်80ကျော်ပြီ။သူကပြေတယ်လို့ရေသူ့ရဲ့ရေတဲ့လား။သူကအသက်အရွယ်ဘာလောက်မှ55 60လောက်မှရေတို့ဒကမလေးတော့နဲ့ရပြီးတော့လူထွက်သွားတာကြောင်းနေဆရာတော်ကြီး။ဒါမှစရိယအောင်ပြီးတာစတတ်ပေတဲ့။အဖိုးနဲ့တိတဲ့ကျွန်သူရွှေပစုံမှာလွတ်လုပ်တယ်ရေ။ဦးတို့ဒါအသက်။ညတို့ကြောင်းကိုရောက်လာပြီးတော့ဘိုးကြီးကတော့ရင်းနဲ့မိတ်ဆက်ပြီးတော့ဘိုးကြီးမေတော်ရဲ့မေတော်ကြီးရှိသေးတော့ဒါဆိုဆရာတော်မေတော်ကြီးတော့သိရင်မှာပဲဆိုတော့လေကျိန်းအဲ့တကကြီးရ။မေတော်ကြီးခမရတဲ့ကျွန်တော်ကမေတော်ကြီးတဲ့အသက်ကြီးရင်လည်းကြီးပါလိမ့်မယ်သို့တော်တဲ့မေတော်ကြီးကဟုတ်လားဘုန်းကြီးမေတော်ဆိုတဲ့ကိုယ်ဟာအင်မတန်ကြီးမားပါတယ်တဲ့တသိမှတယောက်မရှိပါဘူးဒါကြောင့်ကျွန်တော်ကပဲကတော့ပဲရတယ်မေတော်ကြီးကအဲ့တခါကြီးကတော့ရှာတယ်တကယ်တော့ပြည်အဲ့တခါကြီးကမေတော်ကြီးတဲ့နှစ်နှစ်ကြီးတယ်အဲ့တော့မေတော်ကြီးက80သူက82ဒီလိုပြည်တယ်ကြီးစမ်းအဲ့ဒါဂါရဝနိဝါဒလို့ခေါ်တယ်ဘာလို့ခေါ်လဲကတော့တဲ့သူ့မှာကောင်းကျိုးတွေရမတော်ဘူးလားဒါအဖြစ်ပဲအဲ့ဒါပညာရှိအစ်စ်ပဲအဲ့ဒါသူတော်ကောင်းအစ်စ်ပဲနားလည်ဖို့ပါနောက်ဆုံးချက်ကမြတ်စွာဘုရားလောကမှာလူကြီးတူပြီးတော့တချို့ပုဂ္ဂိုလ်ကညံထိုင်းနေတချို့ပုဂ္ဂိုလ်ကညံကောင်းနေအဲ့ဒါဘာကြောင့်လဲဘုရားကဖြေတယ်မမေးမြန်းတဲ့ပုဂ္ဂိုလ်တွေညံထိုင်းနေမေးမြန်းတဲ့ပုဂ္ဂိုလ်တွေညံကောင်းနေဒါကြောင့်မသိတာမရှင်းတာမေးမြန်းချက်ချင်းကြောက်စားမဟုတ်ပါဘူးအဲ့ဒီမေးခွန်းတဲ့အပြည့်ဆုံးမှာ
ตัวบ้านลูเลี้ยงบูดาบาดาพิเศษตัวเลยบาดพิเศษตัวรู้ถ้าตัวเบียดามีอะไรที่เชื่อใจจีบีรู้คุยรู้เด็กอารมณ์รู้ก็กรรมะตะกระดาตามารีจะมีมันยินน่าเลยอ่ะกรรมะตะกระดาตามารีจะมีมันสูระกูดูลอยเองกางจูยามีกูดูลอยเองดาบีอากูดูลอยเองมากางจูยามีไอ้รู้กางจูมากางจูกู นักเกิดเบรีเนเจียรีอะไรเด็ดเด็ดเรื่องมันเด็ดเด็ดบางเด็กก็พันเซนน่าละลูกด่าละตัวโมกูดูอากูดูอะไรลูกด่าละส่วนยังกูดูอากูดูอะไรลูกด่าอะไรมาไม่เนี่ยกูรอพอได้มาทำยาดูอ่ะไม่กงยาบาบีอะไรสักเด็ดมันจะพยายามย้อมไหมที่เราต้องกูรับยาจากไหนสิรู้ไหมสักสักวันพูดอยู่อะไรเลวไม่อยู่นั่งอ่ะเอลามีอยู่มาตัวหัวรอยาดูยามาหัวเลยยาดูวันวันยังบาดูเด็ดมาดู จงเอ็งเดินด้วยเด็กเอ็งเอ็งก้าทุยเอาแต่ยามยานแต่ยังจะจงเอ็งก้าเราเด็กเอ็งดูดอกนี่ไม่รู้ไม่ชิวบีดอกเบี้ยสีสามอยู่ในบ้านเฮ้ยเด็กใครรู้ลูกแต่เราก้าเด็กเอ็งสาวบีดอกพ่อลูกมันได้ใจเลยเด็กใครตัวเสียนเอาอีเด็กอะไรเอ็งยี่เลี้ยสาวบีจานลูเรียบยาวในการนี้จะมาเอ็งข้ามบ่บ่เล่นด่านาลูป่านาลูไอ้ดอกเอ็งใครเลี้ยงมาสูบมันได้เยอะดอกอย่าเบี้ยแต่เราคุณเบี้ยสีกงี ตัวเบียดก็มีคนโทรมาเนี่ยแท้ตัวเราจะเชื่อใจกันไปเลยกางจูมาเนี่ยมีอากูดูว่าเลวทารมากางจูมาเนี่ยมีอากูดูว่าเลวทารไอ้ตัวเบียดเดียวเนี่ยใครเดือดสุดละเล่นอะไรเราเองใครเดือดสุดละลูดีละสีว่าเบียดดาวอยู่ละไอ้รอลูดีละสีว่าเบียดดาวมากางจูดีละสีว่าเบียดดาวบาดเดือดตัวเบียดก็เส้นอะไรเราพิเลยจังไอ้มากางจูอ่ะ ไอ้ดิมากองจูโก้เล่นด่ากันเรื่องมาละอากูดูว่าเรื่องมาละอากูดูว่าเรื่องมาละอะลูกตียามาตัวต่อมาตีเจ้าโหดาริเจ้าเทน่าอะไรมันเป็นยังไงอาบีสุนนะเจ้าเดี๋ยวเชิญเสบีตัวเจ้าองค์สูแกมีอาบีจ้าสู